သာသနာတော်နှစ်2564ခုနှစ်ကောဇာတက္ကရေ1382ခုနှစ်တည်င်းကြိုလာပြီးအပိဓမ္မာခါတော်နေ့ခရစ်နှစ်2020ပြည့်နှစ်အောက်တိုဘာလ31ရက်စနေနေ့အမေရိကန်နိုင်ငံနယူးယောက်မြို့နန္ဒသစ္စာဓမ္မဂရုအဖွဲ့ကြီးကကြီးမှုကျင်းပအပ်သည့်18ကြိမ်မြောက်ဝါတွင်းဝါပတည်င်းစဉ်ဓမ္မတွင်ဝဲအမေရိကန်ရောဗုဒ္ဓဘာသာဝင်မြန်မာမိသားစုများဤဓမ္မဒါနအမတဒါနဖြစ်ဖြစ်ဟောကြားအပ်သည့်တင်ယူကြပါအဘိဓမ္မာအမိယာတိတရားညမာပြည်အနေထားနဲ့ပြောမယ်ဆိုလို့ရှိရင်တော့နာနဲ့ပိုင်းတရားပွဲပေါ့အမေရိကန်နိုင်ငံအနေထားနဲ့ပြောမယ်ဆိုလို့ရှိရင်ယခုဓမ္မသဘင်ဟာဆိုလို့ရှိရင်ညပိုင်းဓမ္မသဘင်ဖြစ်မှာကျိုးတင်စီစဉ်ထားမှုမရှိဘဲနဲ့တရားဘွဲကတရင်ညွလာပြီးအဘိဓမ္မာအခါတော်နေ့နဲ့တိုက်ဆိုင်ပြီးတော့နေတဲ့အတွက်ဦးဇင်းများဒီနေ့ဓမ္မတပင်မှာတင်ယူကြပါအဘိဓမ္မာဆိုတဲ့ကောင်းစဉ်နဲ့တရားဓမ္မကိုမျှဝေဖို့နှလုံးသွင်းလာပါတယ်၎င်းတရားဒေသနာတော်ကိုမောကြားကြသည်မြေမနာကြားကြသည်မြေရှိဥစွာသုံးလောကထောထာမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကိုဥချပြီးတော့ဦးဇင်းတို့ဓမ္မသဘင်မွဲဖွင့်လည်လိုက်ကြရအောင်ဘုဒ္ဓံဗောဓယတိတေတိတန်တော်ယောဓမ္မထာယသဓမ္မထာယတန်တော်ဓမ္မံဒိဏောဝါဒရဏာယသနေဘုဒ္ဓောနိဗ္ဗာနထာယတံလောကတရဏံနမိယောဗုဒ္ဓံတဗိညုဗုဒ္ဓအမိယတိလောကတုတ္တံတို့တပိကိုခွေနေရတဲ့အရှင်ဘုရားရှင်ကိုရောမြတ်ကြီးသည်ဗုဒ္ဓဝါသစ္စာလေးပါးမြတ်တရားကိုယတ္တတင်းနှင့်ကိုရောတိုင်းသိမြင်တော်မူပြီးသည်ဖြစ်၏သာလျှင်ဗောဓာယသဗျာမဏလူသုံးပေါင်းသူတို့ကိုရုမိုက်ပင်ဒီပါစီခြင်းကျိုးငါလည်းပဲဓမ္မံတိတိတိယံသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီ။တန်တော်ဝါကိုလုံးနှလုံးသုံးပါးပိုင်ပိုင်ကိုတော်တိုင်းယဉ်ကျေးတော်မူပြီးသည်ဖြစ်၏သာလျှင်ဓမ္မထာယာသဗျမနလူသုံးပေါင်းသူတို့ကိုရုမယွင်ယဉ်ကျေးပါစေခြင်းကြောင့်ငါလည်းပဲ။ဓမ္မံတိတိတိယံသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီ။ဒိဏောဝံဩဃာလီကံကယကျံကိုတက်လန့်ထုတ်ချောက်ကိုတော်တိုင်းကူးမြောက်တော်မူပြီးသည်ဖြစ်၏သာလျှင်တရဏာယသဗျမနလူသုံးပေါင်းသူတို့ကိုရုမယွင်ကူးမြောက်ပါစေခြင်းကြောင့်ငါလည်းပဲဓမ္မံတိတိယံသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီ။တံတော်ဝါကိလေသာဟုအပုခသိံကိုရောတိုင်းအိမ်ငိမ့်တော်မူပြီးသည်ဖြစ်၏သာလျှင်ဓမ္မထာယသဗျမနလူသုံးပေါင်းသူတို့ကိုရုမယွင်ကိလေသာပူငိမ့်ပါစေခြင်းကြောင့်ငါလည်းပဲဓမ္မံတိတိတိယံသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီ။နေဘုဒ္ဓဝါကိလေသာပရိနိဗ္ဗာန်ကိုရောတိုင်းဝင်ဆန်းတော်မူပြီးသည်ဖြစ်၏လာလျင်။နိဗ္ဗာနယသဗျမနလူသုံးပေါင်းသူတို့ကိုရုမယွင်ကိလေသာပရိနိဗ္ဗာန်ဝင်ဆန်းပါစေခြင်းကြောင့်ငါလည်းပဲ။ဓမ္မံတိတိယံသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီ။လောကတရဏံကာမရူပရူပဟုဘဝသုံးပါးအာထာကြီးညိုမိခိုရာအစစ်ဖြစ်တော်မူသောတံဗုဒ္ဓံတပိညုဗုဒ္ဓအမိယာတိလောကတောတင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမေနမမာယုတိပြောင်းယောမံကိုလျော၍ကရောယုကျုရှိခိုးဥညွကြပါကုန်၏မြတ်စွာဘုရားသာဓုသာဓုပါဘုရားသင်ယူကြပါ
အပိဓမ္မာအမိယတိတရာမာတရံပမုခံကတဝါတတပညာယဧဇတာအဘိဓမ္မကထာမကံဒေဝနံတံဘဝတယိမာတရံမေရောကိုဝါမေရောဖြစ်ခဲ့ဘူးတဲ့တန်တုတ်တိတနတ္တကိုပမုခံကတဝါအဟုအစပဒါနပြု၍တတတာတိတာယာထုတ်ခဲ့သောရှုအပ်သောအစွမ်းသုံးအင်းနှင့်ပြည့်စုံသောပညာယတ္တပညုတဉာဏ်ပညာတော်ကြီးဤတေဇတာအစွမ်းအာနုဘောအဖျင်ဧဝနံစัจ java လာတတောင်းမှာကြွားရောက်လာကြအကုန်သောတရားနာပိတ္တအပေါင်းနတ်ပြမပရိသတ်အပေါင်းတို့အာအဘိဓမ္မကထာမကံအဘိဓမ္မတရားဒေသနာတော်အစဉ်ကိုတံဘဝတည်းဤကောင်းစွာဟောကြားတော်မူခဲ့လေပြီဥစ္စင်တို့မြတ်စွာဘုရားအဘိဓမ္မတရားကိုဟောကြားတော်မူခဲ့ဘယ်အချိန်တုန်းကဟောကြားတော်မူခဲ့တာတုံးဆိုလို့ရှိမြတ်စွာဘုရားခွန်နဝါမြောက်မှာဟောကြားတော်မူခဲ့တရားဟောတဲ့ဒေသတရားပွဲကျင့်ပရတဲ့ဒေသကတော့ဘယ်မှာတော့ဆိုလို့ရှိရင်တာဝရိန္ဒာနတ်ပြည်မြတ်စွာဘုရားတခင်ကိုရောမြတ်ကတာဝရိန္ဒာနတ်ပြည်ပန္တုကပလာမြားကျောက်ဖြာမှာတရင်သုံးပြီးတော့တရားဓမ္မဟောကြားတရားနာပိဋကတ်တွေကတော့ဘယ်သူတွေတော့ဆိုလို့ရှိရင်မေရောအမှုပြုသောစัจ java လာတတောင်းကနတ်ပြမအပေါင်းမေမေရောအမှုပြုတဲ့စัจ java လာတတောင်းကနတ်ပြမအပေါင်းကိုမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကတာဝတိန်သာနတ်ပြီပန္တုကပလာမြားကြောက်ပြမသတင်းသုံးရင်းကနေပြီးတော့ဝါတွင်သုံးလကာလပတ်လို့အဘိဓမ္မာတရားကိုဟောကြားတော်မူခဲ့ပါလေဒီနေရာမှာတို့တွေနည်းနည်းစဉ်းစားစရာရှိတာကမေရောမှုပြုတဲ့တရားနာပရိသတ်တွေကိုဟောကြားတယ်ဆိုတော့ဦးဇင်းတော်မြတ်စွာဘုရားရဲ့မေရောမဟာမာယတရားအလောင်းလေးဖွားမြင်ပြီးတဲ့ခါကျတော့ခொနည်းရဲ့အရောက်မှာနတ်ပြည်စံတယ်သူရောက်တဲ့နတ်ပြည်ကတုတိတာနတ်ပြည်ပါယခုမြတ်စွာဘုရားတခင်ကိုရောမြတ်ကတရားဓမ္မဟောကြားတာကတာဝတိန်သာနတ်ပြည်မှာဟောကြားမေရောကိုဥပရာဏထားပြီးတော့တရားဓမ္မဟောကြားခြင်းနဲ့ဆိုလို့ရှိရင်မြတ်စွာဘုရားတရားဓမ္မဟောပါလားတုတိတာနတ်ပြည်သွားပြီယခုမြတ်စွာဘုရားတာဝတိန်သာနတ်ပြည်မှာလာပြီးတော့တရားဟောတယ်ဘာလို့ဟောတယ်လဲတကယ်တကယ်ဆိုရင်မေရောကိုချီးမြှောက်ခြင်းနဲ့ဆိုရင်မေရောရှိတဲ့တုတိတာနတ်ပြည်သွားပြီးတော့ဟောပေါ့ယခုတော့အဲ့ဒီလိုမဟုတ်ဘဲနဲ့တာဝရိနာနတ်ပြည်မှာဟောကြားတယ်ဘာလို့ဟောကြားတာတော့ဆိုတော့ဒါစဉ်းစားစရာရှိတာအဲ့တော့စဉ်းစားမယ်ဆိုလို့ရှိရင်အဖြေကတာဝရိနာနတ်ပြည်ဆိုတာနတ်ပြည်ဗြဟ္မာပြည်တွေအလုံးလာရောက်စီးဝေးနိုင်တဲ့နေရာဒီလိုဖြစ်တဲ့အတွက်ဒီနေရာမှာဟောကြားတယ်ဆိုပြီးတော့ဒီလိုယူဆရတာဝရိနာနတ်ပြည်ဆိုတာကတရားဓမ္မများသိကြတဲ့အတိုင်းပဲမြေမတောင်ထိပ်မှာရှိမြေကြီးနဲ့ဆက်ဆက်ပြီးတော့နေတော့မြေပြင်မှာရှိပြီးတော့နေကြတဲ့နတ်တွေရောမြေမတောင်အလယ်မှာနေကြတဲ့စတုမဟာရိနတ်တွေရောမြေမတောင်ထိပ်ကတာဝရိန္ဒာနတ်တွေရောနာကြားနိုင်ခွင့်ရှိကြအထက်အထက်ယာမတုတိတာနေမာနရတိပရနိမိတဝတာဝတိနတ်ပြည်ကနတ်တွေရောဗြဟ္မာတွေရောဒီနတ်ပြည်မှာလာပြီးတော့စုဝေးနိုင်ကြဒါကြောင့်မို့မြတ်စွာဘုရားတာဝတိနာနတ်ပြည်မှာဟောကြားအကယ်၍သာမြတ်စွာဘုရားကမေတော်ကိုချီးမြှောက်ခြင်းလို့ဆိုပြီးတော့တုတိတာနတ်ပြည်မှာမြန်တရားဟောမယ်ဆိုလို့ရှိတုတိတာနတ်ပြည်ဆိုတာကနတ်ပြည်6ထပ်ထဲကဆိုရင်၄စင်းမြောင်နတ်ပြည်ဖြစ်ပြီးတော့နေတော့သူ့ရဲ့အောက်မှာရှိပြီးတော့နေကြတယ်စတုမာရိနတ်ဘုံကနတ်တီလူပြည်မှာရှိပြီးတော့နေကြတဲ့နတ်တွေတာဝရိနာနတ်တွေယာမနတ်တွေဟာဆိုလို့ရင်တုတိတာနတ်ဘုံကိုသွားနိုင်တဲ့အနေအထားမရှိဘူးပေါ့အောက်အောက်နတ်ပြည်ကနတ်တွေကအထက်အထက်နတ်ပြည်ကိုမသွားနိုင်ကြဒါကြောင့်မို့တာဝရိနာနတ်ပြည်ဟာဆိုလို့ရှိရင်တော့အထက်ကနတ်တွေရောအောက်ကနတ်တွေရောအကုန်လုံးစုရဖြစ်နိုင်တယ်ဒါကြောင့်မို့ဥစဉ်တော်မြတ်စွာဘုရားဟာဆိုလို့ရှိရင်အပြီးတော့မှတရားကို
မေရောရှိတဲ့တုတ်တီတာနတ်ပြီးသွားပြီးတော့ဟောတာမဟုတ်ဘဲနဲ့အာလုံးစုဝေးနိုင်တဲ့တာဝရဏနတ်ပြီးကိုရွေးချယ်ပြီးတော့အရာဟောရာဒေတာအဖြစ်ဖြင့်ရွေးချယ်ပြီးတော့ဟောကြားတယ်ဆိုပြီးတော့ဥစဉ်တို့ချူဆနိုင်တယ်ပေါ့။တဏိစာလာယပြောမယ်ဆိုလို့ရှင်တော့ရှိရှိဖျားရှင်နေဟာဆိုလို့ရှင်လည်းပဲရှင်ပြီးအစုံတကူပြတိဟာပြပြီးတော့တာဝရဏနတ်ပြီးမှာတက်ပြီးတော့တရားဓမ္မဟောကြားတယ်ဆိုတာ
ပြီးတော့ဟောကြတာနဲ့ပတ်သက်ပြီးတော့အကြမ်းမှာကတော့ပြောပြီးတော့နေကြတာမြတ်စွာဘုရားအဘိဓမ္မာတရားဟောကြတယ်ဆိုပြီးတော့ပြောပြီးတော့နေကြတယ်ဘုရားရှင်တို့စာပေမှာကတော့ဓာယေကတော့ မြတ်စွာဘုရားဘိဓမ္မာတရားဘာဘူးလို့ဟောကြတယ်လဲဆိုတော့စတုရောဂနိဒရဏထာနဲ့ဝိနည်းတတ္တဝါတွေကိုဩဃလေးပြအောင်တန္တရာကြီးတွေကနေဆွဲထုတ်ခြင်းလို့ဆွဲပြီးတော့ကဲတင်ခြင်းလို့ဟောတယ်ဆိုပြီးတော့ဒီလောက်ပဲပါတယ်ပေါ့ကဲရှိပါစီတော့ဦးဇင်းတို့မြတ်စွာဘုရားဆိုလို့ရှိရင်ခေါဏဝါမြောက်မှာတာဝတိနာနဲ့ပြပန်ဒုက္ကလမြောက်ကြောက်ပြာမှာသတင်းသုံးပြီးတော့မဲရောအမှုပြုတဲ့ စัจ Java လာတသောင်းကနေပြီးတော့နတ်ပြာမှာအပေါင်းတွေကိုဟာတွင်သုံးလကာလပတ်လုံးအဘိဓမ္မာတရားဟောကြားတော်မူခဲ့တယ်ဆိုပြီးတော့တို့တွေဒီလိုရှေ့ဥစွာကြီးညိုကြရအောင်။ဒါပြင်ဦးဇင်းတို့မြတ်စွာဘုရားအဲ့ဒီဘိဓမ္မာတရားလူပြည်မှာဟောလို့ကိုမရနိုင်ဘူးလား။ဘာလို့လို့မို့နတ်ပြည်မှာများသွားပြီးတော့ဟောရတာတော့ဆိုလို့ရှိရင် ဟောကြမယ်တရားဒေသနာတော်ကအလွန်တရာရှည်လျားအကယ်၍မြတ်ဟောဒီပြိတမတရားကိုလူပြည်မှာများဟောကြမယ်ဆိုရင်ခေါင်းစဉ်တစ်ခုတည်းနဲ့အလွန်တရာရှည်လျားလာတဲ့အချိန်ကာလအနေနဲ့တရားဓမ္မဟောကြရမယ်ဆိုတော့တရားနာပြည်တဲ့လူပြည်ကတရားနာပြည်တဲ့နာဖို့ဆိုတာမလွယ်နိုင်ဘူး။ဦးဇင်းတို့လူသားတွေရဲ့ခန္ဓာကိုယ်နဲ့နတ်ပြည်မှာရှိပြီးတော့နေတဲ့နတ်ပြည်မှာတဲ့ခန္ဓာကိုယ်နဲ့ခန္ဓာကိုယ်တိဆောက
ကြိုက်တာခဲ့တာထုံနာကျင်တာတွေဖြစ်ပြီးတော့လာဣရိယာပုတ်တစ်ခုတည်းနဲ့ဒဇက်ဒဇက်အထက်နဲ့နာကြားဖို့ဆိုတာမလွယ်ဘူးဒါကြောင့်မို့ဥစဉ်တော်မြတ်စွာဘုရားဆိုလို့ရှိရင်ဟောဒီအလွန်တရာရှည်လျားလာတဲ့အဘိဓမ္မာတရားကြီးကိုနတ်ပြည်မှာတက်ပြီးတော့ဟောရတယ်ဆိုပြီးတော့ဒီလိုမှတ်သားကြရမှာတချို့ပြောကြတာကတော့ဒီလိုရှိကြတယ်မြတ်စွာဘုရားဆိုလို့ရှိရင်ဣရိယာမတရားကိုနတ်ပြည်မှာဟောကြတယ်လူသားတွေကိုဟောကြတာမဟုတ်ဘူးဒါကြောင့်မို့ဒီဣရိယာမတရားဆိုလို့ရှိရင်လူသားတွေအနေနဲ့နားလည်နိုင်တာမဟုတ်ပါဘူးသိပြီးတော့သင်ကြားပြီးတော့မနေကြပါနဲ့ဆိုပြီးတော့ဒီလိုယူဆကြတဲ့အပုဂ္ဂိုလ်တွေလည်းပဲရှိကြတယ်ပေါ့မြတ်စွာဘုရားကဟောဒီဣရိယာမတရားလူသားတွေနားမလည်လို့မို့နတ်ပြည်မှာတက်ပြီးတော့ဟောတာမဟုတ်ဘူးခုနကပြောခဲ့တဲ့အတိုင်းအလွန်တရာရှည်လျားလာတဲ့တရားဓမ္မကြီးဖြစ်ပြီးတော့နေတော့ဣရိယာပုတ်တခုလေးတဲ့အနေနဲ့လူသားတွေနာကြားနိုင်မှာမဟုတ်လို့သာတာဝိနာနတ်ပြည်မှာတက်ပြီးတော့ဟောကြားရတာဆိုဒီလိုမှတ်သားရတို့တဲ့တွေ့လူသားတွေအနေနဲ့ဆိုလို့ရှင်လည်းဟောဒီအဘိဓမ္မာတရားကိုလေ့လာမယ်ဆိုလို့ရှင်မြတ်စွာဘုရားသိသလောက်မသိနိုင်ပေမဲ့အရှင်သာရိပုတ္တရာကိုရောမြတ်ကြီးတွေသိသလောက်မသိနိုင်ပေမဲ့ယဟန္တာအရှင်မြတ်ကြီးတွေလောက်မသိနိုင်ပေမဲ့မိမိတို့ရဲ့ညာစွမ်းညာစာအားလျော်စွာတော့အတိုင်းအတာတစ်ခုတည်းဖြစ်ရတော့သိလားသိနားလည်နိုင်တဲ့အနေအားရှိပါတယ်လူသားတွေနားမလည်နိုင်လို့မို့မြတ်စွာဘုရားတာဝရဏနတ်ပြည်မှာတက်ပြီးတော့တရားဓမ္မဟောကြားတာမဟုတ်ပါဘူးဆိုပြီးတော့ဒီလိုမှတ်သားရဒါပြင်အဘိဓမ္မာဆိုတာဘာကြောင့်မို့အဘိဓမ္မာခေါ်တယ်လဲဒီလိုလည်းပဲသိထားဖို့လိုအပ်သည်သာမညာအပြင်ပြောမယ်ဆိုလို့ရှိရင်အဘိဓမ္မာဆိုတာအဘိဓမ္မောနာမဓမ္မာတိတွေကဓမ္မဝိတ္တတ္ထိနအဘိဓမ္မောလွန်ခဲ့တဲ့တရားထူးခြားတဲ့တရားဖြစ်တဲ့အတွက်အဘိဓမ္မာဆိုပြီးတော့ဒီလိုခေါ်ရတုတ်တန်တရားတွေလွန်ခဲ့တဲ့တရားဖြစ်တဲ့ဝီနီတရားတော်တွေလွန်ခဲ့တဲ့တရားဖြစ်တဲ့မြတ်စွာဘုရားဟောကြားတဲ့ပိဋကက၃မျိုးရှိတယ်ဝီနီပိဋကရဲ့တုတ်တန်ပိဋကရဲ့အဘိဓမ္မာပိဋကရဲ့ဝီနီတရားတုတ်တန်တရားတွေထက်ပိုပြီးတော့လွန်ခဲ့တဲ့တရားထူးခြားတဲ့တရားဖြစ်တဲ့အတွက်အဘိဓမ္မာဆိုပြီးတော့ဒီလိုခေါ်ရတယ်ဆိုပြီးတော့တာမညာအဖြစ်တော့မှတ်သားရမှာဒါပြင်ဝိနည်းတရားတွေတုတ်တန်တရားတွေတဲ့ဘလို့ထူးခြားတာတော့ဘလို့ထူးကဲတာတော့တရားဓမ္မကတော့
ကွင်းနီးတရားပဲဖြစ်ဖြစ်တုတ်တန်တရားပဲဖြစ်ဖြစ်ပြီးတမတရားပဲဖြစ်ဖြစ်အတူတူပါပဲဘယ်ဟာကပို့ပြီးတော့လွန်ခဲ့တယ်ဘယ်ဟာကပို့ပြီးတော့ထူးခြားတယ်ဆိုတာမရှိပါဘူးဒါပြင်ဒီမှာဝိနည်းတရားတွေတုတ်တန်တရားတွေလည်းထူးခဲ့တယ်ထူးခြားတယ်ဆိုတာဘာကိုပြောတာတုံးဆိုလို့ရှိရင်မြတ်စွာဘုရားဟောကြားဖို့ထူးခြားတာဒါကိုအပြီးတမလို့ဒီလိုခေါ်ဝိနည်းတရားတွေမှာတုတ်တန်တရားတွေမှာဆိုတော့ရှင်မြတ်စွာဘုရားကဒီလိုယုတ်တရားတွေနံတရားတွေနဲ့ပတ်သက်ပြီးတော့အသေးစိတ်ဟောကြားပြီးတော့ထားတာမဟုတ်ဘူးဆက်မိဆက်ရလေးလောက်ပဲသူကပင်ကလောက်ပဲဟောကြားတယ်ဝိနည်းပိဋကမှာဆိုတော့ရှင်ဘိဓမ္မာနဲ့ဆက်ဆိုင်တာဆိုတော့ရှင်နည်းနည်းချင်းချင်းလေးပဲပါတယ်အချိန်ပိုင်းဝေရင်သာကန္တာတို့လောက်မှာပဲနည်းနည်းပါးပါးလေးပဲပါဘိဓမ္မာနဲ့ပတ်သက်ပြီးတော့အကျင့်တဝင်းကြီးဟောကြားပြီးတော့ထားတာမရှိဘူးယုံဉာဏ်သဘာဝနဲ့ပတ်သက်ပြီးတော့အကျင့်တဝင်းကြီးဟောကြားပြီးတော့ထားတာမရှိဘူးသုတ်တံပိဋကတွေမှာဆိုလို့ရှိရင်မြတ်စွာဘုရားပြီးဓမ္မစကားတွေဟောတော့ဟောကြားတယ်။သို့တော်လည်းပဲသုတ်တံပိဋကတွေမှာဆိုလို့ရှိရင်လည်းပဲအကျဲတဝင်းကြီးဟောကြားတာမရှိဘူး။ဥပမာဆိုလို့ရှိရင်ခန္ဓာ၅ပါးနဲ့ပတ်သက်မယ်ပြောမယ်ဆိုလို့ရှိရင်အရာရူပခန္ဓာဝေဒနာခန္ဓာသင်္ညတ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုပြီးတော့ဒီလိုနာမည်လေးလောက်ပဲပါရင်ပါမယ်နော်။သစ္စာ၄ပါးတို့ဘာလို့နဲ့ပတ်သက်မယ်ဆိုလို့ရှိရင်လည်းပဲဒုက္ခသစ္စာ၊သမုဒိယသစ္စာ၊និရောဓသစ္စာ၊မဂ္ဂသစ္စာဒီလိုနာမည်နော်ခေါင်းစဉ်မာတိကလောက်ပဲပါမယ်အကျေတဝင်ဟောကြားတာကြီးอ่ะလဲပါတယ်ရသော်ဘုရားကအဘိဓမ္မာဟာကျတော့အဲ့ဒီခန္ဓာတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်အကျေတဝင်ကြီးဟောရူပခန္ဓာဆိုတာရုပ်ကိုခေါ်တယ်အဲ့ဒီရုပ်ဆိုတာကဘလို့ရုပ်ပြီးဝေဒနာခန္ဓာဆိုတာဝေဒနာအစုကိုခေါ်တယ်အဲ့ဒီဝေဒနာအစုဆိုတာဘလို့ဝေဒနာတွေဆိုတာအသေးစိတ်အကျေတဝင်ကြီးဟောကြားပြီးတော့ထားတာအဲ့တော့ဓမ္မသဘာဝရင်းနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကပြီးဓမ္မပိဋကမှာဆိုလို့ချင်းအကျေတဝင့်သကလုံးပရိယေရီများစွာအများစွာနဲ့နားလည်အောင်ဟောကြားဥပမာဆိုလို့ချင်းဖတ်တာဆိုရင်ဖတ်တာရဲ့သဘောဆိုတာကဘယ်လိုရှိတယ်ဝေဒနာရဲ့သဘောသဘာဝဆိုတာကဘယ်လိုရှိတယ်ဆိုပရိယေပုံပေါင်းများစွာနဲ့ဟောကြားဟိုးလောဘတို့တဏှာတို့ဆိုလို့ချင်းပုံပေါင်းနော်တရားလောင်းတွေကိုမြတ်စွာဘုရားကဟောကြားပြီးတော့ထားတယ်အဲ့ဒီလိုဟောကြားဖို့ထူးကဲတာထူးခြားတာဒါကိုပဲအဘိဓမ္မလွန်ကဲတဲ့တရားထူးကဲတဲ့တရားထူးခြားတဲ့တရားလို့ဒီလိုဆိုလိုတာတရားဓမ္မကဝီနည်းတဲ့တုတ်တန်နဲ့ပို့ပြီးတော့ပင်ကိုယ်တဘာဝကထူးသွားတာမို့ဟောကြားဖို့ထူးခြားတာကိုပဲရည်ရွယ်ပြီးတော့လွန်ကဲတဲ့တရားထူးခြားတဲ့တရားအဘိဓမ္မတရားဆိုပြီးတော့ဒီလိုခေါ်ရဝီနည်းရမှာဆိုလို့ရှိရင်မြတ်စွာဘုရားကယဟန်တန်ဃာကြီးလိုက်နာရမယ်ကျင့်ဝီနည်းတွေနော်အာနာတံပါပါနဲ့ပဲမြတ်စွာဘုရားကဟောကြားတော်မူတယ်ဒီပြစ်မှုတွေကိုမလောက်ရဘူးဒီပြစ်မှုတွေကိုလုံမယ်ဆိုရင်ဒီပြစ်တင်တယ်ဆိုပြီးတော့ဒီလိုဟောကြားတာပဲအများတုတ်တံပိဋကမှာဆိုလို့ရှိရင်မြတ်စွာဘုရားသခင်ကိုတော်မြတ်ကတရားနာပိဋကရဲ့ပိစာတရားအလိုကိုကြည့်ပြီးတော့ဇကလုံးလေးတွေကိုပြုတ်ပြင်းပြီးတော့ဘလို့ဟောရကောင်းမလဲဆိုပြီးတော့ပြုတ်ပြင်းပြီးတော့သူကြိုက်တဲ့ဇကလုံးလေးနဲ့ရွေ့ပြီးတော့ဟောကြားပြိဓမ္မာစကားဟာကြတဲ့ခါကျတော့အဲ့ဒီတော့မဟုတ်တော့ဘူးအဲ့ဒီလိုရွေးချယ်ပြီးတော့မဟုတ်တော့ဘူးဓမ္မလမ်းကြောင်းပေါ်ကနေပြီးတော့ပဲထိုင်ပြီးတဲ့ခါကျတော့တရားနာပိဋကတွေဓမ္မကိုနားလည်ဖို့ပဲဆိုပြီးတော့ဒီလိုရည်ရွယ်ချက်နဲ့ပဲဟောကြတယ်ဒါကြောင့်မို့အချုပ်အပြင်ပြောမယ်ဆိုရင်အဘိဓမ္မာနဲ့ပြောပြီးတော့နေကြတယ်ဝိနည်းတရားသုတ်တန်တရားတွေထူးခြားတဲ့တရားလွန်ခဲ့တဲ့တရားဖြစ်လို့အဘိဓမ္မာလို့ခေါ်တယ်ဆိုတာဘလို့ထူးခြားတာတော့ဘလို့လွန်ခဲ့တာတော့ဆိုရင်ဟောကြားဖို့ထူးခြားတာဟောကြားဖို့လွန်ကဲတာဆိုပြီးတော့ဒီလိုမှတ်သားကြရမယ်ပေါ့အဲ့တော့ဒါပြင်အဘိဓမ္မာဆိုတာဘာတွေကိုပြောတာလဲဒုတိယစာလို့သင်ပြီးတော့နေမယ်ဆိုလို့ရှိရင်တော့စာတခြားကိုတခြားဖြစ်ပြီးတော့နေမှာပေါ့တကယ်ကတော့မြတ်စွာဘုရားအဘိဓမ္မာတရားဆိုတာအဲ့ဒီအဘိဓမ္မာတရားဆိုတာတခြားမဟုတ်ဘူးဥစဉ်တို့တည်းရဲ့တဏ္ဍာမှာဖြစ်ပေါ်ပြီးတော့နေတဲ့တရားဓမ္မတွေကိုပဲဟောကြားတာပဲတရှိတတ်မဲ့အရာဝတ္ထုတွေရဲ့သဘာဝဓမ္မတွေကိုပဲကြောင်းကျိုးဆက်ပြီးတော့ဖြစ်ပျက်ပြီးတော့နေတဲ့သဘာဝတရားတွေကိုပဲဟောကြားတာပဲအဲ့တော့တခြားတရားတွေမဟုတ်ဘူးပေါ့ဆိုကြပါစို့ဥစဉ်တို့တည်းဘဝခန္ဓာကိုတစ်ခုတိဆောက်တယ်ဘဝခန္ဓာကိုတစ်ခုတိဆောက်တယ်ဆိုရင်ဟောဒီဒီဆောက်ပြီးတော့ထားတဲ့ဥစဉ်တို့တွေရဲ့ခန္ဓာကိုယ်မှာရုပ်ပေါင်းဘယ်လောက်ရှိတယ်လဲမြတ်စွာဘုရားကဟောကြားတယ်။အော်ဒီခန္ဓာကိုယ်ကြီးကိုတိဆောက်ဖို့ဆိုရင်အဓိကဥပမာအဖြစ်ပထဝီဓာတ်လို့ခေါ်ရတဲ့မြေဓာတ်လိုအပ်တယ်။အဲ့ဒီမြေဓာတ်ကိုဘာလို့ဆိုရင်အာပေါ်ဓာတ်လို့ခေါ်ရတယ်။
ဖွဲ့စည်းတတ်တဲ့အစုအစည်းတတ်တဲ့ဖွဲ့စည်းပြီးတော့ထားတယ်ပြူကြပြီးတော့သွားအောင်အဲတော့ဝါယောတတ်နဲ့ဘေးကနေပြီးတော့တွန့်ကန်ပြီးတော့ပေးထားတယ်တေဇောတတ်နဲ့အပူပေးပြီးတော့ထားတယ်ဆိုပြီးတော့ဒီလိုပုံစံမျိုးအော်ဒီခန္ဓာကိုယ်မှာတို့တွေရဲ့ခန္ဓာကိုယ်မှာဆိုရင်ဒီလိုဓာတ်တွေဓာတ်တွေရှိတယ်။အော်ဒီတို့ရဲ့ခန္ဓာကိုယ်မှာဆိုရင်မျက်စိကြည်ရုပ်ရှိတယ်၊နားကြည်ရုပ်ရှိတယ်၊နှာခေါင်းကြည်ရုပ်ရှိတယ်စသဖြင့်အပြင်ဟောဒီတို့တွေရဲ့ခန္ဓာကိုယ်မှာဖြစ်ပေါ်ပြီးတော့နေတဲ့တရားဓမ္မတွေဒါတွေကိုပဲဟောကြတာ။အဘိဓမ္မာတရားဆိုတာတကယ်တကယ်ကတော့ဟိုစာသင်သလိုနော်။ဘာသာရတစ်ခုအနေနဲ့သင်ရင်ပြီးတော့တခြားတရားတွေပဲဆိုပြီးတော့ဒီလိုအောက်မေ့ပြီးတော့နေမဆိုရင်တော့မှားမှာပဲ။တကယ်တကယ်ကတော့မဟုတ်ဘူး။တို့တွေရဲ့တဏ္ဍာမှာရှိပြီးတော့နေတဲ့တရားဓမ္မတွေတို့တွေနဲ့နီးစပ်ပြီးတော့နေကြရတယ်နော်တက်ရှိတက်မဲ့အရာဝတ္ထုကြီးဒီဒီသဘာဝဓမ္မတွေကိုပဲအာလဝိနိယတ္တတော်ကြီးမြတ်စွာဘုရားကနားလည်အောင်ဟောကြားပြီးတော့ထားတာဒါကြောင့်မို့အဘိဓမ္မာဆိုတာကတခြားမဟုတ်ဘူးတို့တဏ္ဍာမှာဖြစ်ပြီးတော့နေတဲ့တရားတွေပဲဆိုပြီးတော့ဒီလိုမှတ်သားကြရမယ်ပေါ့အဲ့တော့မြတ်စွာဘုရားဟောကြားတဲ့အဘိဓမ္မာတရားကြီးအားကြောင့်သင်ယူသင့်တယ်လေဆိုတာဒါလည်းပဲစဉ်းစားပြီးတော့ကြည့်ရအောင်ပြီးတော့မှာအဘိဓမ္မာတရားတွေဘာကြောင့်သင်ယူသင့်တယ်လူဘဝမှာဆိုလို့ရှိရင်အလုံးသောတက္ကရမများအသက်ရှင်ရေးအတွက်ဆိုရင်ထမင်းစားဖို့ဆိုတာလိုအပ်တယ်ထမင်းဆိုတာကမစားမနေရစားဖို့စားရမှာပဲထမင်းမစားဘူးဆိုလို့ရှိရင်တည်သွားဘဝခန္ဓာကိုယ်မှာမိမိတို့ရဲ့ဘဝမှာလူတန်းစိတ်နေနိုင်ဖို့ဆိုပြီးတော့စားဖို့နေရအတွက်စီးပွားရေးဆိုတာလည်းပဲရှာရမှာပဲမရှာလို့မဖြစ်ဘူးရှာကိုရှာရမှာဘုရားရှင်တို့အဘိဓမ္မာတရားကြတော့အဲ့ဒီလိုထမင်းစားဖို့တဲ့စီးပွားရှာဖို့တဲ့တောင်းမှပို့ပြီးတော့အရေးကြီးတဲ့အကြောင်းအရာဖြစ်တယ်ဒါကြောင့်မို့အဘိဓမ္မာသင်တဲ့အဘိဓမ္မာကိုသင်တဲ့အတွက်ဘုရားရှင်တို့တို့ဘာကြိုးရမလဲဆိုပြီးတော့စဉ်းစားပြီးတော့ကြည့်ပေါ့အနည်းဆုံးကုသိုလ်လုပ်ငန်းအကုသိုလ်လုပ်ငန်းဆိုတာဖွဲ့ချပြီးတော့တည်နိုင်တယ်ဒီလိုလုပ်ငန်းတွေဒီလိုလုပ်ငန်းတွေကကုသိုလ်တွေဖြစ်တယ်ဒီလိုလုပ်ငန်းတွေဒီလိုလုပ်ငန်းတွေဟာဆိုလို့ချင်းကုသိုလ်ရဲ့ဆန့်ကျင်မဲ့အကုသိုလ်တွေဖြစ်တယ်ဆိုပြီးတော့ဒီလိုတည်နိုင်တယ်အဲဒီလိုတည်နိုင်တဲ့အတွေ့အကုသိုလ်တရားတွေကိုရှောင်ရှားနိုင်စွမ်းရှိမယ်ကုသိုလ်တရားတွေကိုမိမိတို့စီးပူးနိုင်ခွင့်ရှိမယ်ဒါအကျိုးတရားရမှာပဲအဘိဓမ္မာတရားကိုမလေးလာဘူးဆိုလို့ရှိရင်ဥစဉ်တို့တွေကုသိုလ်အကုသိုလ်ဆိုတာဘယ်ခွဲခြားပြီးတော့သိနိုင်မှာလဲကုသိုလ်အကုသိုလ်ခွဲခြားပြီးတော့မသိနိုင်တဲ့ခါကျတော့အကုသိုလ်လုပ်ငန်းတွေကိုလည်းပဲကုသိုလ်လုပ်ငန်းထင်းပြီးတော့လုပ်မိကြပြီလိမ့်မယ်ကုသိုလ်လုပ်ငန်းတွေကိုလည်းပဲအကုသိုလ်လုပ်ငန်းထင်းပြီးတော့ရှောင်ရှားမိကြပြီလိမ့်အကုသိုလ်လုပ်ငန်းတွေကိုကုသိုလ်လုပ်ငန်းထင်းပြီးတော့လုပ်မိတဲ့အတွေ့မိမိတို့ရဲ့ဘဝတန်တရားမှာမဖြစ်တဲ့မဖြစ်ထိုက်တဲ့ကြောက်ရွံ့စရာထိတ်လန့်စရာဆင်းရဲဒုက္ခတွေတွေ့ကြုံပြီးတော့လာရမယ်။ကုသိုလ်လုပ်ငန်းတွေကိုအကုသိုလ်ထင်ပြီးတော့မလုပ်ခဲနဲ့နေတဲ့ခါကျတော့ရတဲ့ရထိုက်တဲ့ချမ်းသာတွေကနေပြီးတော့လွဲချော်ပြီးတော့သွားမယ်။အဘိဓမ္မာမသိမှုဆိုလို့ချင်းကုသိုလ်အကုသိုလ်ဆိုတာခွဲခြားပြီးတော့သိဖို့ဆိုတာအဝေးကြီးတယ်။ကုသိုလ်အကုသိုလ်ခွဲခြားပြီးတော့မသိဘူးဆိုလို့ချင်းအကုသိုလ်ဆိုတာကိုရှောင်ရှားဖို့ဆိုတာထဲရင်းတယ်ကုသိုလ်ဆိုတာရယူစီးဖို့ဆိုတာခဲရင်သွားတယ်ဥပမာဆိုကြပါစို့အာလုံသောတက္ကရမများဦးဇင်းတို့မကြလည်းပဲခပ်တိုင်းပြောဖြစ်ပါလောကမှာတချို့လုပ်ငန်းတွေအဘိဓမ္မာမကျွမ်းကျင်ကြတဲ့ပုံကိုယ်တွေဆိုလို့ချင်းအကုသိုလ်ကိုကုသိုလ်ထင်းပြီးတော့လုပ်ပြီးတော့နေကြတာရှိတယ်ဥပမာဆိုကြပါစို့တစုံတယောက်ကြမ်းမာရင်မကောင်းဖြစ်ပြီးတော့နေတယ်မပြောကောင်းမဆိုကောင်းအလွန်တရာကြီးမားတဲ့ယောဂါကြီးကင်းစာယောဂာကြီးတွေလိုယောဂာကြီးတွေဒီယောဂာကြီးတွေဆွဲပြီးတော့နေတဲ့ခါကျတော့ယောဂာရှင်မှာဆိုရင်အော်ဟစ်ညင်းညူပြီးတခါတော့ဒုက္ခတွေပါပြီးခံစားပြီးတော့နေရအဲ့လိုခံစားပြီးတော့နေရတာကိုကြည့်ရတဲ့ဘေးကသားတွေသမီးတွေကနော်ဘယ်လိုခံစားရလဲစိတ်မကောင်းဖြစ်တနာတယ်ဆိုတာဖြစ်တာမှန်ကတော့တနာတယ်ဆိုပြီးတော့ဒါဗဇက်ကပြောနေတာအဲ့ဒါတနာတာမဟုတ်ဘူးနော်အကုသိုလ်တွေဖြစ်ပြီးတော့နေတာသောကလို့ခေါ်ရတယ်ဆိုရင်ပူဆိုရင်သဘောမျိုးဖြစ်ပြီးတော့နေတာနော်အဲ့တော့ဆိုရင်ပူဆိုရင်သဘောမျိုးဖြစ်ပြီးတော့နေတာကိုပဲမိမိတို့ရဲ့စိတ်မှာတဏှာချင်းကရုဏာဖြစ်တယ်ဆိုပြီးတော့ဒီလိုအောင့်မေ့ပြီးတော့နေတယ်ပေါ့နော်အောင့်မေ့ပြီးတော့နေတော့ဆိုကြပါစို့တစုံတစ်ယောက်ခုနကပြောတဲ့အတိုင်းမကြမ်းမှာဖြစ်ပြီးတော့နေတယ်
မကြမ်းမမာဖြစ်ပြီးတော့နေတဲ့ခါကျတော့အော်ဟစ်ကြီးမြူပြီးတော့ဒုက္ခတွေပါတယ်ခံစားပြီးတော့နေရတယ်အဲ့ဒါကိုမကြည့်ရလို့ဆိုပြီးတခါတော့စိတ်ထဲမှာဘလို့စဉ်းစားမိတော့ဆိုရင်သူ့ဒီလိုခံစားပြီးတော့နေရတာနဲ့စာမယ်ဆိုလို့ရှိရင်တည်သွားတာကမှတော်ပါလိမ့်အောင်ပဲဆိုပြီးတော့ဒီလိုအောက်မေ့မိတတ်တယ်ပေါ့အဲ့ဒါကိုကာယကံရှင်ကတော့အောက်မေ့ပြီးတော့နေမှာပေါ့ဩငါတနာလို့ဒီအကြံစီမျိုးဖြစ်တာဆိုအောက်မေ့နေမှာပေါ့မဟုတ်ဘူးအဲ့ဒါတနာတာမဟုတ်ဘူးတောကလို့ခေါ်ရတယ်အကုသို့သဘောတရားမျိုးဖြစ်ပြီးတော့နေတာဒေါမနတဝေဒနာသဘောတရားမျိုးဖြစ်ပြီးတော့နေတာကဲဆိုကြပါစို့ခေါဏာကပြောသလိုတစုံတစ်ယောက်ကြမှာရင်မကောင်းလို့ဆိုပြီးတော့ဘေးကနေပြီးတော့မကြည့်ရလို့ဒီတိုင်းနဲ့စာမယ်ဆိုရင်သူတည်သွားတာကမှတက်တာပါလေအောင်မယ်ဆိုပြီးတော့ဒီလိုတွေးတော်မိပြီးတော့နော်အဲ့ဒီပုံကိုဉာဏ်ဉာဏ်တည်အောင်ဉာဏ်လှုပ်လိုက်မယ်ဆိုကြပါစို့ဆရာဝန်နဲ့တိုင်ပင်ပြီးတဲ့ခါကျတော့ဉာဏ်ဉာဏ်ကွယ်လွန်အောင်လှုပ်လိုက်မယ်ဆိုရင်အဲ့ဒါဥစဉ်တော့အဘိဓမ္မာသဘာဝအရာဒါပဏာတိပါဒပဲအကုသို့ဖြစ်တာသူ့ရဲ့စိတ်ထဲမှာကတော့နော်သူ့တနာလို့မှုဆိုပြီးတော့ငါကကုညီလိုက်ရတာဆိုပြီးတော့ဒီလိုအောင့်မြင်ခြင်းအောင့်မြင်ပြီးတော့တည်မှာပဲတကယ်တကယ်တော့အဲ့ဒါတနာတာမဟုတ်ဘူးသောကလို့ခေါ်ရတဲ့အကုသို့တရားပဲမျိုးရိုက်ကြိုက်လို့မှုဆိုပြီးတဲ့ခါကျတော့ယောဂမချိမဆန့်ခံပြီးတော့နေရတဲ့ပုံကိုတူတရားသူဒီတိုင်းအော်ဟိတ်ညင်းညူပြီးတော့နေတာနဲ့ဆာမယ်ဆိုရင်ညံ့ညံ့တည်သွားတာကမှကောင်းပါသေးတယ်မဟုတ်လည်းပဲသူတည်မဲ့အတူတူပဲဆိုပြီးတော့ညံ့ညံ့ရှင့်ပြီးတော့ပြစ်လိုက်ဒါလည်းပဲပါဏာတိပါဒသဘာဝအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဩသူစိဉ္ဇဒုက္ခခံစားပြီးတော့နေရတာငါမကြည့်ရလို့မို့ဆိုပြီးတော့ကရုဏာသဘောတရားအနေနဲ့သူချမ်းသာအောင်ဆိုပြီးတော့လုတ်ပြလိုက်တာဆိုပြီးတော့ပြောချင်ပြောမှာသို့တော်လည်းပဲအဲ့ဒါအကုသို့ပဲပါဏာတိပါဒအကုသို့ဖြစ်ပါဏာတိပါဒအကုသို့ဖြစ်ແລະဆိုရင်ဘဝတံတရားမှာအကျိုးပေးမယ်ဆိုဘယ်လိုပေးမလဲမကောင်းချိုးပဲပေးမှာပေါ့နော်ဘုရင်တို့ခင်မိတဲ့နိုင်ငံတွေမှာဆိုလို့ရှိရင်ဒီလိုယောဂဝေဒနာတွေများဖြစ်ပြီးတော့လာမယ်ဆိုလို့ရှိရင်ကိုကိုကိုနော်တတ်သေးခွင့်ဆိုပြီးတော့ဒီလိုလိုင်းစင်တွေပါတွေပေးတယ်ဆိုပြီးတော့ဒီလိုတွေပဲဘုရင်တို့ကြားဘူးတယ်ပေါ့နော်ဒါသဘာဝအပြီးဓမ္မသဘာဝအနေနဲ့ပြောမယ်ဆိုရင်ဘာပဲပြောပြောအကုသို့လုပ်ငန်းတွေကဲဆိုကြပါစို့အဲ့ဒီလိုမကြမ်းမမာဖြစ်ပြီးတော့နေတဲ့ပုံကိုတယောက်ကအကယ်၍မြန်မိမိရဲ့မိဘတွေမြန်ဖြစ်ပြီးတော့နေတယ်ဆိုကြပါစို့မိဘတွေအပြောကောင်းမဆိုကောင်းဟောဒီလိုကင်ဆာယောဂါကြီးတို့လို့ဘယ်တော့မှလည်းပဲပျောက်လို့မပျောက်နိုင်တော့တဲ့ကုသလို့မပျောက်နိုင်တော့တဲ့ယောဂါကြီးမျိုးတို့လို့ဆွဲကပ်ပြီးတော့နေတော့အပြင်းထန်ယောဂါဝိရဏတွေခံစားပြီးတော့နေရတော့မကြည့်ရလို့ဆိုပြီးတော့ဆရာဝန်နဲ့တိုင်ပင်ပြီးတော့မလုတ်တင်မလုတ်ထိုက်တဲ့လုပ်ငန်းများလုပ်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲ။ဦးဇင်းတို့အဘိဓမ္မာသဘာဝအရအလွန်တရာကြီးလေးတဲ့ပင်စာနန္ဒရိယကံကြီးတွေကိုလွန်ကျူးမိပြီးသားဖြစ်သွားမယ်နော်။အမေတ္တမှုအဖေတ္တမှုဒီလိုအကုသို့ကံကြီးတွေပဲဖြစ်သွားပြီ။သွားပြီ။အဲ့ဒါဆိုရင်အစာတသက်တို့နဲ့တခိုင်းနဲ့ဝင်ပြီးတော့သွားပြီ။အဲ့တော့တာမညာအပြင်ပြောမယ်ဆိုရင်ခုနကပြောတဲ့တည်းဟာဒုက္ခဝေဒနာခံစားပြီးတော့နေရတာမကြည့်ရလို့လုပ်လိုက်တာပါ။တနာလို့လှုပ်လိုက်တာပါဆိုပြီးတော့ပြောရအမှန်ကတနာတယ်ဆိုတာကကရုဏာကုသို့နော်အမှန်ကအဲ့ဒါတရားတာမဟုတ်ဘူးသောကလို့ခေါ်ရတယ်စိုးရိမ်မှုဆွေးမှုအကုသို့ဖြစ်တာနော်အဲ့လိုဆိုလို့ရှိရင်မှားပြီပေါ့နော်ကိုယ့်ရဲ့အမေတွေအဖေတွေဒီလိုကြမှာရင်မကောင်းလို့ဆိုပြီးတော့အပြင်းထန်နေမကောင်းလို့ဟာအခုလည်းပဲပျောက်နေတော့မှမမဟုတ်ဘဲနဲ့မထူးတော့ပါဘူးစိဉ္ဇဒုက္ခခံစားနေရမယ့်အတူတူသူတက်တက်တက်တာလားသွားကျင်တာသွားပါစီတော့ဆိုပြီးတော့ဒီလိုမျိုးလုပ်လိုက်မယ်ဆိုတော့ရင်အဲ့ဒါပင်စာနန္ဒရိယကံကြီးများအတီကိုလွန်ကျူးပြီးတော့သွားနိုင်တယ်ထိုက်ရောက်ပြီးတော့သွားနိုင်တယ်အဲ့ဒီလိုကံကြီးတွေများလွန်သွားမယ်ဆိုလို့ရှိရင်ဘလို့အကျိုးတရားတွေရမှာတော့ဆိုတာဒါအဘိဓမ္မာတရားတွေကမှအပါပြီးသားဒါကြောင့်မို့ဦးစင်းတို့တက်တွေနော်အဘိဓမ္မာမှမသိဘူးဆိုလို့ရှိရင်အဲ့ဒီလိုအကုသို့အလွန်တရားကြီးမားတာကြီးတွေကိုလည်းပဲကုသို့ဆိုပြီးတော့ထင်ပြီးတော့လုံးမိတတ်တယ်ပေါ့နော်တခါကုသိုလ်ဆိုတာကိုလည်းပဲအကုသိုလ်လုပ်ငန်းဆိုပြီးတော့ထင်ပြီးတော့လုပ်ပြီးတော့နေတဲ့ပုံကိုယ်တွေကိုတောင်းမှအပြစ်ပြောပြီးတော့နော်သူတို့တွေရှောင်ချတတ်တယ်ပေါ့ကိုစင်တို့ဥပမာဆိုကြပါစို့ဗုဒ္ဓဘာသာဝင်သူတော်စင်များအနေနဲ့ဆိုရင်ဘုရားစီကြီးကိုရှိခိုးကြတယ်မိဘတွေကိုရှိခိုးကြတယ်ဆရာသမားတွေကိုရှိခိုးကြတယ်ဘုရားရှိခိုးတာကိုအကြောင်းပြုပြီးတော့နော်ကုသိုလ်အကုသိုလ်ခွဲခြားပြီးတော့မတိတတ်တဲ့အခြားဘာသာကြားပုံကိုယ်တွေကဘယ်လိုပြောသလဲအာအလကားအုပ်ပုံကြီးကိုကတော့ပြီးတော့နေတာကျောက်ပုံကြီးကိုကြော့ပြီးတော့နေတာတင်သားတုံးကြီးကိုကြော့ပြီးတော့နေတာဘာအကျိုးရှိမှလဲဆိုပြီးတော့ဒီလိုကြီးပြောတတ်ကြတယ်အပြစ်ပြောရုံနဲ့မကဘူးသူတို့လည်းပဲလုံလည်းပဲမလုံကြဘူးအဲ့လိုဆိုရင်ဘာပဲပြောပြောဦးစင်းတို့တပည့်ဗုဒ္ဓဘာသာအယူအဆအယူဆိုလို့ရှိရင်ဘုရားစီရင်ရုပ်ွားတွေကိုချီးကိုးတယ်ဥချတယ်ဆိုတာ
လွန်ခဲ့တဲ့နှစ်ပေါင်းများစွာတုန်းကနေပြီးတော့နှစ်ပေါင်း2000ကျော်တုန်းကနေပြီးတော့ဖွင့်ပေါ်ခဲ့တဲ့မြတ်စွာဘုရားကိုအာရုံပြုပြီးတော့ရှိခိုးကြတာဥချကြတာဒါတရားဆိုလို့ရင်ကုသိုလ်လုပ်ငန်းတွေသို့တော်လည်းပဲသူတို့ရဲ့အမြင်မှာတော့အလကားအပူတွေပဲအကုသိုလ်လုပ်ငန်းတွေပဲဆိုပြီးဒီလိုအောင်းမေ့ပြီးတော့နေကြတယ်။ဘုရားစီရီတွေမှာဦးစင်းတို့ကနေပြီးခဲ့တော့ကို့ရဲ့လက်ဝတ္တစာအစင်တစာတွေအမြတ်တနိုးနဲ့အတူတန်းကြတယ်။အာသူတို့ကဘာလို့ဆိုလို့ရှင်ဒါတွေလူတန်းနာနဲ့စာမယ်ဆိုလို့ရှင်ဒီပါမဲ့ကလေးတွေကြွေးပြလိုက်တာမှကောင်းနေတယ်ဆိုပြီးတော့ကုသိုလ်ဆိုပြီးတော့မထင်ကြဘူးအပြစ်ပြောကြတယ်ဒါမျိုးတွေရှိတယ်ကဲဆိုကျင်တာကတော့အချင်းချုပ်အပြစ်ပြောမှဆိုရင်ဘိဓမ္မာအဲ့ဒီအဘိဓမ္မာကိုသင်မယ်ဆိုလို့ရှိရင်အာရုံဆိုရင်ကုသိုလ်အကုသိုလ်ခွဲခြားပြီးတော့သိနိုင်တယ်ကြိုးရတယ်ပေါ့ကုသိုလ်အကုသိုလ်ခွဲခြားပြီးတော့သိနိုင်တဲ့အတွက်အကုသိုလ်တရားတွေရှောင်ရှားနိုင်တယ်ကုသိုလ်တရားတွေကိုစီးပူးနိုင်တယ်အဲ့တော့ဘဝတန်တရားအတွက်ဆိုလို့ရှိရင်ဒီလိုကုသိုလ်အကုသိုလ်ခွဲခြားပြီးတော့ပြဖို့ဆိုတာခေါဏာကပြောခဲ့တဲ့ထမင်းစားဖို့တဲ့ပို့ပြီးတော့အရေးမကြီးဘူးလားစီးပွားရေးရှာဖို့တဲ့ပို့ပြီးတော့အရေးမကြီးဘူးလားအရေးကြီးတယ်ထမင်းစားရဲဆိုတာကမြန်မာဘဝမှာအသက်ရှင်ရပ်တည်နိုင်ဖို့စီးပွားရေးရှာရဲဆိုတာမြန်မာဘဝမှာဆိုလို့ရှိရင်နော်လူဒန်းစိတ်နေနိုင်ဖို့လောက်ကြရတာအော်ဒီကုသိုလ်အကုသိုလ်ခွဲခြားပြီးတော့ပြီးဖို့ပြီးတော့မှသင်ကြားဖို့ဆိုတာကြတော့မြန်မာဘဝအရင်မှာကတော့ဘဝတန်တရာအဆက်အဆက်ကြီးကောင်းဖို့အလွန်တရာအရေးကြီးသွားတယ်ဒါကြောင့်မို့အဘိဓမ္မာဆိုတာသင်ကိုသင်နေတယ်လူသားဖြစ်ပြီးတော့ဒါမယ်ဆိုလို့ရှိရင်ဘိဓမ္မာမသင်ဘူးဆိုလို့ရှိရင်ဒါလူသားစစ်စစ်ဖြစ်တယ်လို့တော့မှမပြောနိုင်ဘူးဘဝတန်တရာမှာနှိမ့်မြုပ်ပြီးတော့သွားနိုင်တရာအကြောင်းရှိတယ်အဲ့တော့ဦးဇင်းတို့တို့လူသားစစ်စစ်ဖြစ်ဖို့ဆိုတာအဘိဓမ္မာသင်ကြားမှာလူသားပီတဲ့ပုံပုံမျိုးဖြစ်မယ်လို့ဒီလိုဆိုရမှာလူဆိုတာကိုဦးဇင်းတို့တွေစာပေကအထာဏထံမနတိသာနာတိတိမနုတ်တော့အကျိုးရှိတဲ့လုပ်ငန်းအကျိုးမရှိတဲ့လုပ်ငန်းကိုခွဲခြားပြီးတော့သိမြင်တတ်လို့မနုတ်တာလူသားလို့ခေါ်တယ်ဆိုပြီးလို့ဆိုထားကုတလာကုတလံမနတိသာနာတိတိမနုတ်တော့ကုသူအကုသူကိုခွဲခြားပြီးတော့သိတတ်လို့မနုတ်တာဆိုပြီးတော့ဒီလိုခေါ်တယ်ဆိုပြီးတော့စာပေကပြောထားအဘိဓမ္မာကိုမတင်ကြတဲ့ပုံကမျိုးဆိုရင်ဒီလုပ်ငန်းကအကျိုးရှိတဲ့လုပ်ငန်းဒီလုပ်ငန်းကအကျိုးမရှိတဲ့လုပ်ငန်းဆိုပြီးတော့ဖွဲ့ချပြီးတော့သိနိုင်မှာမဟုတ်ဘူးဒီလုပ်ငန်းကဖြင့်ကုသိုလ်လုပ်ငန်းဒီလုပ်ငန်းကဖြင့်အကုသိုလ်လုပ်ငန်းဆိုပြီးတော့ဖွဲ့ချပြီးတော့သိနိုင်မှာမဟုတ်ဘူးအဲ့ဒီလိုဖွဲ့ချပြီးတော့မှမသိဘူးဆိုလို့ချင်းဒီပုံကဟာဆိုလို့ချင်းလူသားမိဘကနေပြီးတော့မွေးပြီးတော့လာတဲ့အတွက်ပခုံးနှစ်ဘက်ကြားမှာခေါင်းပေါက်ပြီးမဲ့ဒါလူဆိုပြီးတော့လူပီတာတဲ့လူဆိုပြီးတော့မပြောနိုင်အော်ဒါကြောင့်မို့ဥစဉ်တော့တွေလူသားပီတာတဲ့ကုသိုလ်အကုသိုလ်တွေခွဲခြားပြီးတော့တိတတ်တဲ့လူသားပီတာတဲ့ပုံကမျိုးဖြစ်ဖို့ဆိုလို့ချင်းအဘိဓမ္မာတရားသာမတင်မနေသင်ကိုသင်ယူသင့်တယ်ဆိုပြီးတော့မှတ်သားကြရမယ်ဥစဉ်တော့စာပေများမှာဆိုလို့ချင်းပုထုဇဉ်ပုံကနှစ်မျိုးဆိုတာပြောကြပြီးတော့ထားပုထုဇဉ်ပုဂ္ဂိုလ်နှမျိုးဆိုတာကဘာ ਈ တော့ဆိုလို့ရှိရင်အန္ဒပုထုဇဉ်ရယ်ကလျာဏပုထုဇဉ်အန္ဒပုထုဇဉ်ဆိုတာကအမြင်လုံးဝရလို့မရှိတော့ကန့်မှိုက်ပြီးတော့နေတဲ့ပုထုဇဉ်အမျိုးအစားကိုခေါ်တယ်ကလျာဏပုထုဇဉ်ဆိုတာကကောင်းမြတ်တဲ့ပုထုဇဉ်ဆိုပြီးတော့ဒီလိုဆိုတယ်ပေါ့ပုထုဇဉ်ဆိုတာကတော့သဘာဝအပြင်ပုထုကိလေသာဇနေတိတိပုထုဇဏောကိလေသာတွေများစွာဖြစ်လို့မဟုတ်ကုထုဇဉ်လို့ခေါ်ရတယ်။အပြစ်တွေများစွာဖြစ်လို့မဟုတ်ကုထုဇဉ်လို့ခေါ်ရတယ်။အကုသိုလ်တွေများစွာဖြစ်လို့ကုထုဇဉ်လို့ခေါ်ရတယ်။ကုထုဇဉ်မင်းမဲ့လည်းပဲပုထုဇဉ်ညမတူဘူး။အန္ဓပုထုဇဉ်ဆိုတာရှိတယ်။ကလျာဏပုထုဇဉ်ဆိုတာရှိတယ်။အန္ဓပုထုဇဉ်ဆိုတာကဉာဏ်အမြင်လုံးဝကန့်ပြီးတော့နေတဲ့ပုဂ္ဂိုလ်။ကလျာဏပုထုဇဉ်ဆိုတာကဉာဏ်အမြင်ရှိတဲ့ပုဂ္ဂိုလ်မျိုးဒီလိုပြောနိုင်တယ်။အဲ့တော့အန္ဓပုထုဇဉ်ဆိုတာ ਨੇ ပတ်သက်ပြီးတော့ယတခန္ဓာဓာတုအာရဏတိတုဩဃဟပရိပု္ပ္ပစာသဝနာဓာရဏပစ္ဆောခန္ဓာနိအတ္တိအယံအန္တပုထုဇဏောစာပေကပြောခန္ဓာတရားအာရဏတရားဓာတ်တရားတွေနဲ့ပတ်သက်ပြီးတော့သင်ယူမှုလုံးဝမရှိဘူးမေးမြန်းမှုလုံးဝမရှိဘူးဆောင်းထားမှုလုံးဝမရှိဘူးအဲသင်ကြားမှုလုံးဝမရှိဘူးပြန်လည်ပြီးတော့ဆင်ခြင်မှုလုံးဝမရှိဘူးအဲ့ဒီလိုပုံကူမျိုးဟာဆိုလို့ရှိရင်အန္ဓပုထုဇဉ်ပဲဉာဏ်မြင်ကမ်းမိုက်ပြီးတော့နေတဲ့ပုံကူပဲအမေပြေးထားတဲ့ဉာဏ်လုံးရှိပြီးတော့နေပေမဲ့မျက်စိမမြင်တဲ့ပုံကူပဲလို့ဒီလိုဆိုလို့ရတယ်
အဲ့တော့ဦးဇင်းတို့တပည့်မြတ်စွာဘုရားဟောကြားပြီးတော့ထားတဲ့ခန္ဓာတရားအာရဏတရားဓာတ်တရားသစ္စာတရားပဋိစ္စသမုပ္ပါဒ်တရားဒါတွေသိလည်းပဲမသိဘူးနော်နားလည်းပဲနားမထောင်ဘူးမှတ်သားလည်းပဲမှတ်သားမှုမရှိဘူးနှုတ်ထဲမှာလည်းပဲဟိုဥပမာဆိုကြပါစို့ပထမပစ္စယနေတိတာတရားတို့ဓမ္မစကြာတရားတို့နတ္တလက္ခဏာတုတ်တံတရားတို့ဒါတွေလည်းပဲနှုတ်ထဲမှာထည့်ပြီးတော့မထားဘူးနော်ဒါရင်နဲ့ပတ်သက်ပြီးတော့မရှင်းတာတွေကိုလည်းပဲမေးမြန်းမှုမရှိဘူးသင်တန်းတွေဘာတွေလည်းပဲတတ်မှုမရှိဘူးဒီတရားဓမ္မတွေနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့စင်ကျင်သုံးသပ်တဲ့သဘောတရားတွေလည်းမရှိဘူးဆိုတော့ရှင်အဲ့ဒီလိုပုံပုံမျိုးဆိုတော့ရှင်စာပေကပြောထားတာအန္ဓာပုထုဇဉ်တဲ့ကမ်းမိုက်ပြီးတော့နေတဲ့ပုထုဇဉ်လို့ဒီလိုခေါ်တယ်။ဘာကမ်းနေတာတော့ဆိုတော့ရှင်မမငငသိမြင်နိုင်တဲ့ဉာဏ်မျက်စိမျိုးမရှိတာအဲ့ဒီလိုခန္ဓာအာရဏတက်တည်နဲ့ပတ်သက်ပြီးတဲ့ခါကျတော့သင်ကြားမှုတွေရှိတယ်မေးမြန်းမှုတွေရှိတယ်မိမိတို့ရဲ့တတ်နိုင်သမျှနှုတ်ထဲမှာလည်းပဲရနိုင်သမျှလေးတွေထည့်ထားမှုရှိတယ်အဲ့တော့ဆောင်ထားမှုရှိတယ်ဓာတ်တွေကိုပြန်ပြီးတော့စင်ချင်းသုံးတတ်တဲ့သဘောရှိတယ်ဒီစာတွေကိုပြန်ပြီးတော့လေ့လာတဲ့သဘောရှိတယ်ဆိုဒါမျိုးဆိုရင်ကလျာဏပုထုဇဉ်ဆိုပြီးတော့စာကပြောတယ်အဲ့တော့ကိလေသာဖြစ်ကြလို့မဟုတ်ပုထုဇဉ်ဖြစ်ကြတာချင်းအတူတူပုထုဇဉ်ချင်းကွာသေးတယ်အန္ဓာပုထုဇဉ်ရယ်ကလျာဏပုထုဇဉ်ရယ်ဆိုတာကွာသေးတယ်အဲ့တော့အန္ဓာပုထုဇဉ်အဖြစ်ကနေပြီးတော့ကလျာဏပုထုဇဉ်ဖြစ်ဆက်ရိုက်ဖို့ဆိုလို့ရှိရင်ဦးဇင်းတို့တပည့်အဘိဓမ္မာတရားမတင်လို့မဖြစ်ဘူးသင်ကိုသင်ကြရမယ်အဲ့တော့လောကမှာစဉ်းစားပြီးတော့ကြည့်မဆိုရင်အဲ့လိုအန္ဓာပုထုဇဉ်ပုံပုံရှိသလားရှိတာပေါ့ဘုရားဘာသာမြတ်စွာဘုရားရဲ့အဆုံးအမထွန်းကားပြီးတော့နေတဲ့နေရာဌာနမြန်မာနိုင်ငံလိုမျိုးမှာတောင်းမှနော်အဘိဓမ္မာသင်္นานမျိုးတွေဓမ္မစက်ကြသင်္นานမျိုးတွေနတ်တလက္ခဏသုတ်တန်သင်္นานမျိုးတွေမဟာသမယသုတ်တန်သင်္นานမျိုးတွေဒီလိုသင်္นานမျိုးတွေတက်တဲ့ပုဂ္ဂိုလ်နဲ့မတက်တဲ့ပုဂ္ဂိုလ်နဲ့ဘာများသလဲဆိုတာဒါစဉ်းစားပြီးတော့ကြည့်တချို့ပုဂ္ဂိုလ်တွေလူရလို့ဆိုပြီးတော့ဖြစ်ပြီးတော့နေကြတယ်အစာရည်ဝူရည်တောင်းရည်နေရည်ထိုင်ရည်ဒါနဲ့ပဲယုံကံပြီးတော့နေကြတယ်ဒါနဲ့ပဲစိတ်ကရောက်ပြီးတော့နေကြတယ်သူများတွေဓမ္မသင်္นานတက်တယ်ဆိုလို့ရှိရင်ငွေငွေနဲ့ဓမ္မသင်္นานတက်တယ်ဆိုလို့ရင်ပြောင်းတလူလူတောင်းတလူလူလောက်ကြတာဒီဓမ္မတွေရှိတယ်ပေါ့နော်တရားနာရတာကိုပဲရှက်တရားအဲ့တော့ရှက်စရာကိစ္စကိုလုပ်ပြီးတော့နေရတယ်လူဓမ္မသင်္นานကိုတက်ရတာပဲတက်တာကိုပဲနော်ပြောင်းစရာလူလူယူဆပြီးတော့နေကြတဲ့ပုံကိုရှိတယ်ပေါ့အဲ့ဒီလိုပုံကမျိုးဆိုလို့ရှိရင်ဥစဉ်တို့တက်တွေဒီစာနာပေလာအတိုင်းပြောရမယ်ဆိုလို့ရတာအန္ဓာပုထုဇဉ်ဆိုပြီးတော့ဒီလိုပြောရမှာအဲ့တော့ပုထုဇဉ်ချင်းတူတူတို့တွေဟာဆိုလို့ချင်းအန္ဓာပုထုဇဉ်ဖြစ်ကနေပြီးတော့လှုပ်ခင်းပြီးတော့ကလျာဏပုထုဇဉ်ဖြစ်ဖို့ဆိုလို့ဘာလုပ်ဖို့လိုအပ်တယ်လဲဆိုလို့ရှိအဘိဓမ္မာတရားသင်ကြားဖို့လိုအပ်တယ်ဆိုပြီးတော့ဒီလိုမှတ်သားကြရမယ်နောက်ဦးဇင်းတို့ကျမ်းဂန်များမှာလူသားမိဘကနေပြီးတော့မွေးဖွားပြီးတော့လာပေမဲ့လူသားအစီအသွေးပြည့်မှုမပြည့်မှုနဲ့ပတ်သက်ပြီးတော့လူလေးမျိုးဆိုတာမိန့်ကြားထားတာကိုလည်းပဲဦးဇင်းတို့ညှဝေခြင်းသေးတယ်လူလေးမျိုးဆိုတာဘာရုံဆိုလို့ရှိနံပါတ်1မနုဿနေရိကတဲ့လူငယ်ရဲသားနံပါတ်2မနုဿတိရိသနာလူတရိသံနံပါတ်3မနုဿပိတာလူပိတာတဲ့နံပါတ်4ပရမတ္ထမနုဿတဲ့အလွန်တရာမြင့်မြတ်တဲ့လူသားလူသားမိဘကနေပြီးတော့မွေးပြီးတော့လူပြီးမှလူဖြစ်တယ်ဆိုပေမဲ့အသက်ရှူခြင်းတော့ကွာသေးတယ်ဆိုတာမျိုးပေါ့နော်တယောက်နဲ့တယောက်အနေထားချင်းမတူသေးမတူဒီမှာပြောထားတာမနုဿနေရီကလူငရဲသားဆိုတာလောကမှာရှိတယ်မနုဿတိရိစ္ဆာနာကတလူတရိစ္ဆာနေဆိုတာလောကမှာရှိတယ်မနုဿပေတာလူပိတာနေဆိုတာလောကမှာရှိတယ်ပရမတ္ထမနုဿလူသားစစ်တဲ့ပုံပေါ်ရေလောကမှာရှိတယ်တယောက်နဲ့တယောက်တူတာမဟုတ်ဘူးမနုဿနေရီကတဲ့လူငရဲသားဆိုတာဘယ်လိုပုံပေါ်မျိုးခေါ်တာတော့ဆိုတော့ငရဲသားတွေဆင်းရဲဒုက္ခခံစားပြီးတော့နေရတယ်လို့အမြဲတမ်းဆင်းရဲဒုက္ခခံစားပြီးတော့နေရတဲ့လူတွေကိုပြောတယ်။ဥပမာဆိုကြပါစို့ရန်သူတွေရဲ့ဖမ်းဆီးချုံနှောင်မှုကိုခံရရ
ရန်သူတွေရဲ့ဖမ်းဆီးချုပ်နှောင်မှုကိုခံကြရတော့ရန်သူလက်တွဲရောက်တဲ့ခါကျတော့ရန်သူလှုပ်ချင်တယ်လို့လှုပ်ပြီးတော့ညှင်းဆဲချင်တယ်လို့ညှင်းဆဲပြီးတော့နေတယ်မနေရောနေရောညာရောနော်အဲ့လိုညှင်းဆဲထောင်းထုတ်ခံပြီးတော့နေရတယ်ရိုက်နေခံပြီးတော့နေရတယ်အော်ဟစ်ညှင်းညူပြီးတော့အမြဲတမ်းနေရတယ်နေရှိရှိညရှိရှိပေါ့ဘုဇင်းတို့ကြားဘူးလေဆိုကြပါစို့အချုပ်နှောင်နေတဲ့မှာဆိုရင်စစ်ကြောရေးစခန်းမှာဆိုလို့ရှိရင်အပြင်းထန်ညှင်းဆဲနှိပ်စက်တယ်ပြင်ဘက်ကလူတွေဆိုရင်မတွေးဝန်းလောက်အောင်မကြားဝန်းလောက်အောင်ဖြစ်တယ်ညှိမှနှိမ့်ဆက်မှုတွေအမျိုးမျိုးခံကြရတယ်အဲ့တော့အဲ့လိုရန်သူရဲ့လက်ထက်ရောက်ပြီးတော့တနည်းအားဖြင့်ပြောမယ်ဆိုရင်စစ်ကြောရေးစခန်းရာစုမှုတွေလွန်ကျူးပြီးတဲ့ခါကျတော့စစ်ကြောရေးစခန်းမှာရောက်ပြီးတော့စစ်စခန်းပြီးတော့နေရတဲ့ပုံစံတွေအများအားအော်ဟစ်ညီညူတောင်းထုတ်ခံပြီးတော့နေရတာအဲ့ဒါမျိုးဆိုလို့ရှိရင်ဒါငရဲခံပြီးတော့နေရတာ ਨੇ တူတဲ့အတွက်ဒါမျိုးကိုလူငရဲသာဆိုပြီးတော့ဒီလိုခေါ်ရတယ်တခါတည်းရန်တရင်သားလေးတဲ့မှာတွေ့ကြရမှာပေါ့ရန်သူလက်ထက်ရောက်သွားကြတဲ့ပုံကိုယ်ကြီးဒီကနေပြီးတော့ရန်သူတွေကနေဝိုင်းပြီးတော့ပဲ့ပဲ့နေနေတယောက်ထဲလက်ပြန်ကြိုးတုတ်ပြီးတော့ဝိုင်းပြီးတော့ရိုက်နေပြီးတော့နေကြတာပုံမှန်အဆိုရင်ဘလို့မှတုတ်ပြန်ခွင့်မရှိဘူးအော်ဟစ်ညင်းညူပြီးတော့နေရတယ်အဲ့ဒါမျိုးတွေကိုစာလူပြောမှဆိုရင်မနှုတ်တာနေပြီးကလူငယ်ရဲတာလို့ဒီလိုခေါ်ရတယ်နောက်တစ်ခုကမနှုတ်တာတိရိစ္ဆာနာကတာလူတိရိစ္ဆာလူတရိစ္ဆာန်ဆိုတာတရိစ္ဆာန်နေဆိုတာကဘလို့ဟာရီလိုဆိုရင်စဉ်းစားပြီးတော့ကြည့်မယ်ဆိုလို့ရှိရင်အများတကာခိုင်းဖက်မညာမတာခိုင်းခံပြီးတော့တရားတဲ့ပုံကိုဒီဒါတရိစ္ဆာန်နေနော်အဲ့လိုခိုင်းခံရတဲ့အတွေ့အဲ့ဒီတရိစ္ဆာန်နေလှုပ်အားခါရလာတူတူတန်တန်ထိုက်ထိုက်တန်တန်မရဘူးမသေးယုံတမဲပဲစားကြရတာရှိတယ်ပေါ့နော်ဒီမှာလည်းပဲတူတယ်လူရလို့ဖြစ်ပြီးတော့လာတယ်နော်ကို့အတွက်လှုပ်ရတယ်မရှိဘူးသူများကြုံခံပြီးတော့နေကြရတယ်အရှင်သခင်ရဲ့အလိုကြပဲလုတ်ပြီးတော့နေကြရတယ်။တခါတည်းရန်ဦးစင်းတို့တရင်နေပါလိမ့်တယ်မှာဖတ်ပြီးတော့နေရတယ်နော်။ဒူကုံကူးခံရတယ်ဆိုတာဒါမျိုးတွေပေါ့နော်။ငါးပန်းတင်မောပေါ်မှာငါးပန်းလေးပေါ်မှာတင်ပြီးတော့ပေးလိုက်တယ်။ဂျက်ပေါင်းများစွာလာပေါင်းများစွာကို့အတွက်လုတ်အားကလည်းတရားချက်မှမရဘူးမလုတ်ချင်လို့လည်းမရဘူးရိုက်နဲ့ပုတ်ပြီးတော့ခိုင်းတယ်နော်။အဲ့လိုသဘောမျိုးနဲ့သူများအလုတ်တွေပဲလုတ်ပြီးတော့ရုံးကန်ပြီးတော့ပေးပြီးတော့နေရတယ်။ဆင်းရဲဒုက္ခတွေခံပြီးတော့နေကြရတဲ့ပုံကိုရှိတယ်။အဲ့ဒီလိုပုံကုံမျိုးတွေကိုစာကပြောလို့ဆိုမနုဿတိရိစ္ဆာနာကတာတဲ့လူတရိစ္ဆာန်နေဆိုပြီးတော့ဒီလိုဆိုတယ်ပေါ့အဲ့ဒီအစဉ်နဲ့မရောက်ဘူးဆိုလို့ရှိရင်လည်းပဲဒကာရမအမြတရိစ္ဆာန်ရဲ့သဘာဝဆိုတာစဉ်းစားပြီးတော့ကြည့်ပေါ့သူတို့ဘာသိကုသိုလ်အကုသိုလ်ပဲခွဲခြားပြီးတော့သိမလဲသူတို့သိတာအချိန်တိုင်းရင်စားမယ်အချိန်တိုင်းရင်အိပ်မယ်အချိန်တိုင်းပဲဆိုလို့ရှိရင်ကာမဂုဏ်ပြီးဝဲမယ်အချိန်တိုင်းပဲဆိုလို့ရှိရင်တကောင်နဲ့တကောင်ကြိုက်ကြမယ်ဆိုပြီးတော့ဒီလိုပဲသိကြတာနော်ကုသိုလ်ပဲအကုသိုလ်ပဲအင်းတရားဓမ္မဆိုတာနာကြရပဲမဆိုဘယ်သိပါမလဲနော်အကုသိုလ်တာရှောင်ရှားရမယ်ကုသိုလ်ဆိုတာပြုလုပ်ရမယ်ဆိုတာဘယ်သိပါမလဲနော်အဲ့ဒီလိုစားဖို့နေရေးတော့ပဲသိပြီးတော့စားဖို့ပဲဝတ်ဖို့ပဲနေဖို့ပဲနော်အိပ်ဖို့ပဲငါချမ်းသာရင်ပြီးရောဆိုပြီးတော့ဒီလိုစိတ်ထားမျိုးရှိပြီးတော့နေတဲ့ပုံပုံကြီးကုသိုလ်အကုသိုလ်ဖက်ချပြီးတော့မသိတဲ့ပုံပုံကြီးဒီလိုပုံပုံမျိုးတွေကိုဆိုလို့ရှင်တယ်ဒါလူတရိစ္ဆာန်ဆိုပြီးတော့ဒီထက်လည်းပဲထည့်မယ်ဆိုရင်ထည့်နိုင်တာပေါ့နော်နောက်တစ်မျိုးကတော့မနုဿပိတာလူပိတာပိတာဆိုတာပိတာတွေရဲ့သဘာဝကဘယ်လိုရှိတော့ဆိုလို့ရှိအစာရည်သာငတ်ပြတ်ပြီးတော့ဒီလိုနေကြရတယ်နော်တချို့ပိတာတွေမှာဆိုလို့ရှိရင်တက္ကရမများအစာအစာနဲ့ပတ်သက်မဲ့ဆိုရင်သူတို့ရဲ့အကုသိုလ်ကကြောင့်ကဘာချီပြီးတော့အစာမစားရဘဲနေရတာတွေရှိတယ်ပေါ့ငတ်မို့အကောင်းပါပြီးတော့နေရတယ်စာရည်တော်ရည်အတွက်ပဲအကြောင်းကြဆက်ဟိုက်ပြီးတော့နေကြရတယ်။ရှားပြီမဲ့လည်းပဲဖွေပြီမဲ့လည်းပဲစားဖို့တောက်ဖို့မရနိုင်တာဘူး။ငတ်ပြပြီးတော့နေကြတယ်။ဒီလိုပုံကိုယ်လေးအဲ့ဒါကြီးပိတ်တာလေ။ဒီမှာလည်းပဲလူပြင်မှာလည်းပဲတချို့လူရဲဆိုပြီးတော့ဖြစ်ပြီးတော့နေကြတယ်။စားရမယ်တောက်ရမယ်ဖြစ်ပြီးတော့နော်။ငတ်မို့ခေါင်းမပြီးတော့နေကြတယ်။အစားတက်လို့အတွက်ဆိုဟိုအမိုက်ပုံရှားထိုးဒီအမိုက်ပုံရှားထိုးဟိုကကောက်စားတရားကောက်စားတို့တို့ပုတ်ပုံဆိုပြီးတော့စားပြီးတော့နေကြရတာရှိတယ်။အာဟာရတွေဘာတွေပြက်လက်ပြီးတော့တချို့ငတ်မို့ခေါင်းမပြီးတော့နေကြတာရှိတယ်။အဲ့ဒီလိုပုံပုံမျိုးဆိုလို့ချင်းစားတာမနုဿပိတာလူသားမိဘကနေပြီးတော့မွေးပြီးတော့လာပြီးမယ်လူသားမစစ်ပိတာလူပိတာပဲဆိုတာဒီလိုဆိုတာနောက်ပရမတ်ထမနုဿဆိုတာကတော့အလွန်တရာမြင့်မြတ်တဲ့လူသားအရှိသွေးရှိတဲ့ပုံကိုအဲ့ဒါကတော့ဘယ်လိုပုံကိုလို့ဆိုလို့ရှိရင်အခါအားလျော်စွာတရားဓမ္မတွေနာကြတယ်အခါအားလျော်စွာဗုဒ္ဓဝိယဝိသဓမ္မဝိယဝိသသံဃဝိယဝိသတွေပြုလုပ်တယ်အခါအားလျော်စွာကုသိုလ်ကမ္မပဒတရား၁၀ပါးကိုပြုလုပ်တယ်
เนาะอกุตุเตียริโกช่องช่าเดเออไอ้หลูไส้ก้องนะโลมาชีပြီးတော့อกุตุทุสไรติโกช่องပြီးတော့กุตุทุสไรติปิลุเตปกุอกุตุกัมมะปะระเตียริช่องပြီးတော့กุตุกัมมะปะระเตียริสีปุสุซองเนปกุบวะลุ่มยอกยาลุ่มยอกจองตัดแหนเนเมียวิปัตตนาเตียริบาริอาทุเตปกุดีโลปกุမျိုးဆိုတော့ရှင်ปรมัตถมนุษตาဆိုပြီးတော့ဒီလိုขอยาเรအဲ့တော့စပါမှာဆိုတော့ရှင်လူသားမိဘကမွေးပေမဲ့နော်လူမမြင်နိုင်တဲ့ပုံစံတွေရှိတယ်ပေါ့လူအမျိုးအစားကို၄မျိုးခွဲပြီးတော့ထားတယ်လူငရဲသားရယ်လူတရိတ်ဆိုင်ရယ်လူပိတ်တာရယ်လူသားစစ်စစ်ပရမတ်ထာမနုဿရယ်အဲ့တော့ကမိမိတို့တတွေအနေနဲ့ပြောမယ်ဆိုလို့ရှိရင်ဟုတ်ပြီတို့တွေလူသားမိဘအနေပြီးတော့မွေးပြီးတော့လာပြီလူသားစစ်စစ်ဖြစ်ပြီလားปรมัตถมนุษย์ตาလို့ခေါ်ရတဲ့လွန်တရားမြင့်မြတ်တဲ့အစဉ်အမ်းမြင့်တဲ့လူရည်သွေးရှိတဲ့ပုံကိုမျိုးဖြစ်ပြီလားဆိုပြီးတော့စဉ်းစားပြီးတော့ကြည်ကြရမယ်လူရည်သွေးရှိတဲ့ปรมัตถมนุษย์ตาလူသားကုန်ရည်နဲ့ပြည့်စုံတဲ့ပုံကိုမျိုးစစ်စစ်ဖြစ်ဖို့ဆိုလို့ရှင်တော့အာလုံးတော်တရားနာပြည့်တတ်များမိမိတို့တပည့်အဘိဓမ္မာသင်တန်းတွေကိုကြိုးစားပြီးတော့သင်ယူရမယ်လေ့လာရမယ်ဘိဓမ္မာတွေကိုသင်ကြားသင်တယ်သင်ကြားရမယ်ဆိုပြီးဒီလိုမှတ်သားရမယ်ပေါ့နော်တို့တဲ့အဘိဓမ္မာကိုသင်ကြားတဲ့အတွက်ခေါဏကပြောခဲ့တဲ့အတိုင်းအ ਨੇ ဆုံးတော့အကုသိုလ်တရားတွေကုသိုလ်တရားဆိုတာဖွဲ့ချပြီးတော့သိနိုင်ရတယ်ဒီတိုင်းပြီဆိုလို့ရှိရင်အကုသိုလ်တရားတွေရှောင်ရှားနိုင်ကြတယ်ကုသိုလ်တရားတွေပြုလုပ်နိုင်ကြတယ်ဒါဖြစ်ရင်ဒီလိုအဘိဓမ္မာသင်ကြားပြီးတော့နေပါရဲ့တန်းနဲ့အကုသိုလ်လုပ်နေတဲ့ပုံစံတွေမရှိဘူးလားဒီလိုမေးမှဆိုရင်ဒါတော့ညာလို့မရဘူးရှိတာပဲအဘိဓမ္မာတွေတက်ပြီးတော့နေပါရဲ့တန်းနဲ့အကုသိုလ်လုပ်တဲ့ပုံစံတွေရှိတယ်နော်အဘိဓမ္မာတွေသင်ကြားပြီးတော့နေပါရဲ့တန်းနဲ့တန်းလန်းနဲ့အကုသိုလ်လုပ်တဲ့ပုံစံတွေရှိတယ်ဒီလိုပြောရမှာအဘိဓမ္မာသင်ကြားထားတဲ့ပုံစံတွေနဲ့အဘိဓမ္မာသင်ကြားပြီးတော့မထားတဲ့ပုံစံတွေအကုသိုလ်လုပ်ထားခြင်းတူတူကွာခြားမှုရှိသလားဆိုတော့ရှိတယ်လို့ပဲပြောရမှာပဲပေါ့နော်အဘိဓမ္မာကိုသင်ကြားပြီးတော့ထားတဲ့ပုံစံမျိုးဆိုတာကုသိုလ်အကုသိုလ်ဆိုတာခွဲခြားပြီးတော့သိပြီးတော့နေတော့သူ့ရဲ့ကိလေသာအလျောက်အကုသိုလ်လုံမိအောင်တော့ပေပေနေနေကြီးမလုပ်ဖြစ်ဘူးအတိုင်းတာတစ်ခုအထိတော့သူလျှော့ချပြီးတော့နိုင်လျှော့ချနိုင်မယ်ဆိုကြပါစို့အဘိဓမ္မာမသင်ခင်ခါကာလတုန်းကအကုသိုလ်တပိဋ္ဌာလောက်တခါလုတ်တယ်ဆိုရင်တပိဋ္ဌာလောက်လုတ်တယ်ဆိုအောင်တော့ဘိဓမ္မာကိုနားလဲသွားပြီးတိသွားပြီးဆိုလို့ရှိရင်ဒါအကုသိုလ်တပိဋ္ဌာအပြည့်အဝမလုတ်ဖြစ်တော့ဘူးအတိုင်းတာတစ်ခုတည်း55ချက်သားတို့ဓမ္မမုံ50သားတို့ဒီလောက်အထိရှင်းချနိုင်နေထားမျိုးရှိတာပေါ့ဘာလို့လို့တုံးဆိုလို့ရင် तू ကဒါအကုသိုလ်ပဲဆိုတာတိပြီးတော့နေတယ်လीတိပြီးတော့နေတဲ့ခါကျတော့ဟာငါလုတ်ပြီးတော့နေတဲ့လုပ်ငန်းကအကုသိုလ်လုပ်ငန်းပဲဒီအကုသိုလ်လုပ်ငန်းဟာဆိုလို့ရင်အကျိုးပေးမယ်ဆိုလို့ရှိရင်မကောင်းတဲ့နေရာဌာနဘုံဌာနမှာအကျိုးပေးမှာဆိုပြီးတော့တစ်ဖက်ကတိပြီးတော့နေတော့မတိတဲ့ပုံကိုလွတ်လွတ်လပ်လပ်ကြီးเนาะအာရပါရကြီးအတက်တယောကြီးမလုပ်ဖြစ်တော့ဘူးအတိုင်းတာတစ်ခုထိရှော့ချနိုင်တဲ့အနေအထားမျိုးဖြစ်ပြီးတော့သွားတယ်ဒါအပြီးတော့မှတင်ကြခြင်းရယ်ဒါအမြတ်တစ်မျိုးပဲဆိုပြီးတော့ဒီလိုဆုံးနိုင်တယ်အကုသိုလ်လုပ်ငန်းကိုမတိလို့လုံမိတဲ့ပုံကိုနဲ့တိရတဲ့နဲ့လုတ်တဲ့ပုံကိုနဲ့กว่าช้าနိုင်ดล่ะဆိုတော့กว่าช้าနိုင်เนี่ยနေท่ากว่าช้าနိုင်ဥပမာဆိုကြပါဆိုตันดงตะรุมี้ดิဖုတ်ท่าလို့ဆိုပြီးတော့ปูหลောင်ပြီးတော့နေတယ်အဲ့ဒီปูပြီးတော့နေတဲ့ตันดงကြီးကိုปูมั้นตีလို့ปูมั้นตีရဲ့ตันเนี่ยไก่เนี่ยปုတ်ကိုเนี่ยปูมั้นမตีလို့ไก่เนี่ยปုတ်ကိုเนี่ยဘယ်လိုกว่าช้ามะလဲปูมั้นตีလို့ไก่เนี่ยปုတ်ကိုเนี่ยปูมั้นမตีလို့ไก่เนี่ยปုတ်ကိုเนี่ยအปูหลောင်မှုဘယ်လိုกว่าช้ามะလဲစဉ်းစားပြီးတော့ကြည့်ပူမန်တိလို့ဂိုင်တဲ့ပုံကိုပူမန်တိရဲ့တန်းနဲ့ဂိုင်တဲ့ပုံကိုကဟောဒီတန်တုံးကြီးကတော့မီးဖုတ်ပြီးတော့ထားတာအလွန်တရာပူပြီးတော့နေတယ်ဆိုတာသူသိတယ်တိလို့မို့မလွဲတာမရှောင်တာဂိုင်ရအောင်တော့အားရပါရကြီးဆုတ်ပြီးတော့ဂိုင်မှာမဟုတ်ဘူးတက်တာတန်သမားတက်တာပြီးတော့လက်ချောင်း၅ချောင်းနဲ့မဂိုင်မနဲ့လက်ချောင်း၂ချောင်းလောက်နဲ့ညှက်ပြီးတော့ဂိုင်ရင်ဂိုင်မဲ့လက်ချောင်း၃ချောင်းလောက်တည်းညှက်ပြီးတော့ဂိုင်ရင်ဂိုင်မဲ့ဒီလိုရှိမှာပေါ့ပူမမသိပဲနဲ့ကင်တဲ့ပုံကိုကျတော့ဒါကြီးပူမမသိလို့ဆိုကင်တဲ့ပုံကိုကျတော့ဘယ်လိုဖြစ်သွားမလဲဆိုရင်ပူမမသိတော့အဲ့ဒီတန်တုံးကြီးကိုသူကအာရပါအာရကြီးပဲတန့်ပြီးတော့ဆွဲပြီးတော့ဖတ်လိုက်မှာပဲနော်အဲ့တော့ခွန်နာကပုံကိုနဲ့ဘယ်လိုကွာသွားတော့ဆိုရင်ပူမမသိလို့ကင်တဲ့ပုံကိုကျတော့အာရပါအာရသိပြီးတော့
လောင်းမှာမဟုတ်ဘူးအတိုင်းဒါတစ်ခုကြည့်ရတော့ရှော့ချနိုင်မှာပဲနော်ပူမမသိလို့ဂိုင်မိတဲ့ပုံကကျတော့ပူမမသိတော့အရာပါရီဖက်ပြီးတော့တွေ့လိုက်တယ်အဲ့ကြမှာပူသွားပြီဆိုပြီးတော့ဒီလိုတိတဲ့ခါကျတော့လက်ဖွားပြင်ကြီးတပြင်လုံးအကုန်လုံးအလောင်းခံရမယ်ဒီလိုကွာတယ်ပေါ့အကုသိုလ်လုပ်ငန်းလည်းပဲဒီအတိုင်းပါပဲနော်အကုသိုလ်မှမသိလို့လုပ်တယ်အကုသိုလ်မှသိရတဲ့အတိုင်းလုပ်တယ်အကုသိုလ်မှသိတဲ့ပုံကဆိုလို့ချင်းတော့အော်ဒီလုပ်ငန်းကအကုသိုလ်လုပ်ငန်းပဲအကျိုးပေးပြီဆိုလို့ချင်းမကောင်းတဲ့နေရာဌာနမှာအကျိုးပေးမှာမကောင်းဘူးငါလုတ်ပြီးတော့နေတာမကောင်းဘူးဆိုပြီးတော့တိပြီးတော့နေတော့အတိုင်းတာတစ်ခုကြည့်တော့အကုသိုလ်ကိုရှော့ချနိုင်ပဲရှော့ချရုံနဲ့မကဘူးဘာလဲပဲဖြစ်သလိုဆိုရင်အကုသိုလ်လုံမိသွားပြီဆိုရင်အော်ငါလုံမိတာကအကုသိုလ်လုပ်ငန်းပဲဟဲ့အဲ့ဒီအကုသိုလ်လုပ်ငန်းကိုပြေပြောက်သွားအောင်ငါကုသိုလ်နဲ့အစားထိုးလိုက်မယ်ဟဲ့ဆိုပြီးတော့အကုသိုလ်လုပ်ပြီးတော့ကုသိုလ်နဲ့ကုစားမှုတွေရှိတယ်ပေါ့ယောဂဖြစ်အောင်တော့ဆေးတောင့်မယ်ဆိုလို့ချင်းတက်ပါအောင်ပါပေါ့နော်အနာကအကုသိုလ်လို့မသိတဲ့ပုံကမျိုးကြတော့ကိုလှုပ်လိုက်တဲ့လုပ်ငန်းလှုပ်လိုက်ပြီးပြီနော်သူလှုပ်လိုက်တဲ့လုပ်ငန်းကအကုသိုလ်လုပ်ငန်းကြီးပဲအဲ့ဒီအကုသိုလ်လုပ်ငန်းကိုလည်းပဲအကုသိုလ်လုပ်ငန်းမှမသိဘူးအရာပါရာကြီးလှုပ်လိုက်ပြီးပြီနော်အကုသိုလ်ဆိုပြီးတော့လည်းပဲမသိတဲ့ခါကျတော့အဲ့ဒီအကုသိုလ်ကိုကုစားဖို့ဆိုပြီးတော့သူကုသိုလ်တရားတွေနဲ့ကုစားမှမဟုတ်တော့ဘူးအဲ့ဒီလိုဆိုလို့ရှိရင်ပို့ပြီးတော့ဘဝမှာနင့်နာမယ်ဒါကြောင့်မို့အကုသိုလ်တည်တဲ့ပုံကိုရအကုသိုလ်ဆိုပြီးတော့မတည်တဲ့ပုံကိုကုသိုလ်အကုသိုလ်ခွဲခြားပြီးတော့တည်တဲ့ပုံကိုရမတည်တဲ့ပုံကိုရအကုသိုလ်လောက်ထားခြင်းအတူတူဘလို့ क्वे ပြရသလဲဆိုတော့အမြအားကြီး क्वे ပြပြီးတော့သွားနိုင်တယ်ဆိုပြီးတော့ဥစဉ်တို့တွေမှတ်သားကြရမယ်ပေါ့နော်အဲ့တော့ဥစဉ်တို့တွေအဘိဓမ္မာကိုသင်ကြားခြင်းအဖြစ်မြတ်စွာဘုရားရဲ့တပ္ပညုတဉာဏ်ကြီးကိုလည်းပဲမှန်စာပြီးတော့အရာပါရကြီးညိုနိုင်ရမယ်ကြီးညိုနိုင်ရတယ်ဘုလိုအပြီးဓမ္မတရားဆိုတာတာမင်ညပုံကိုဟောကြားနိုင်တာမဟုတ်ဘူးကဘာဝမှာဥစဉ်တို့တက္ကရမများဘာသာကြီးတွေအမျိုးမျိုးရှိတယ်သူတို့ရဲ့ဘာသာရေးခေါင်းဆောင်တွေသူတို့ရဲ့ဘာသာရေးခေါင်းဆောင်တွေကသူတို့ရဲ့ဘာသာဝင်တွေအတွက်အဆုံးအမတရားတွေဟောကြားကြမယ်လူမှုရေးတရားတွေဟောကြားကောင်းဟောကြားပေးလိမ့်မယ်နော်ဘလို့ပြင့်မှုမျိုးမလုပ်ရဘူးဘလို့ပြင့်မှုမျိုးမလုပ်ရဘူးစတရားပြင်ဟောကြားတာရှိကောင်းရှိပေလိမ့်မယ်ပေါ့ဒီလိုယုတ်တရားနံတရားသဘာဝတရားတွေနဲ့ပတ်သက်ပြီးတော့ပရမတ္ထတရားတွေကိုဟောပြဖို့ဆိုတာကြတော့အခြားဘာသာရေးကောင်းဆောင်တွေဘယ်သူမှဟောကြားနိုင်တာမဟုတ်ဘူးဦးဇင်းတို့မြတ်စွာဘုရားပဲဟောကြားနိုင်တာဖြစ်တယ်အဲ့တော့မြတ်စွာဘုရားကဟောဒီဗိဓမ္မာတရားနဲ့ပတ်သက်ပြီးတော့အစုံဟောကြားပြီးတော့ထားတယ်အသေးစိတ်ပြီးတော့ဟောကြားပြီးတော့ထားတယ်ဆိုကြပါစို့တို့ဘဝခန္ဓာကိုယ်ကိုတိဆောက်ပြီးတော့နေတဲ့ရုပ်တွေကဘလောက်ရှိတယ်နော်ဒီဘဝခန္ဓာကိုယ်မှာဆိုရင်စိတ်ဆိုတဲ့သဘောတရားလေးရှိတယ်အဖြူတယ်လေးအဲ့ဒီအဖြူတယ်စိတ်သဘောတရားလေးကိုအယောင်ဆိုးတတ်တဲ့စေတသိက်တွေဆိုတာကဘလောက်တောင်ရှိတာနော်အဲ့ဒီလိုခွဲခြားပြီးတော့သိဖို့ဆိုတာတပ္ပိညုတဉာဏ်မှမရဘဲနဲ့ဆိုလို့ရှိရင်မသိနိုင်ပါလားခုကျတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကတော့တပ္ပိညုတဉာဏ်ကိုထိုးထွင်းပြီးတော့သိလို့သာဒီလိုဟောကြားနိုင်တာပါလားဆိုပြီးတော့ဒီလိုမှန်းဆပြီးတော့ကြီးညိုနိုင်တယ်ပေါ့နော်တဘာဝဓမ္မကြီးဆိုတာရုပ်တရားပဲဖြစ်ဖြစ်နာမ်တရားပဲဖြစ်ဖြစ်တစ်ခုတည်းရပ်တည်နိုင်နေတဲ့သဘောမျိုးမဟုတ်ဘူးပေါင်းစုပြီးတော့မှအလုံးလုံးကြတဲ့သဘောရှိတယ်ဘုရင်တို့ဘိဓမ္မတဘာဝရစိတ်ဆိုလို့ရှိနော်အနည်းဆုံးတရားဓမ္မ၈မျိုးပေါင်းပြီးတော့မှအလုံးလုံးကြတယ်ယုတ်ဆိုလို့ရှိရင်လည်းပဲတူတူပဲအသေးဆုံးယုတ်เนาะဟိုလောကရသိပ္ပံပညာရှင်တွေကနေအသေးဆုံးလို့ခေါ်ရတယ်အတွန်လို့ခေါ်ရတာအဲ့ဒါမျိုးမှာတော့မှတကယ်တကယ်ဆိုလို့ရှိရင်မြတ်စွာဘုရားရဲ့ဘိဓမ္မာလဘာဝအနေနဲ့ပြောမယ်ဆိုလို့ရှိရင်အဲ့ဒီထက်မှာဒီကိုအများကြီးဒါပေါင်းစုပြီးတော့နေသေးတဲ့သဘောရှိတယ်အနည်းဆုံးမှာဆိုလို့ရှိရင်လည်းပဲယုတ်မှာဆိုလို့ရှိရင်လည်းပဲအရာဟုတို့၈မျိုးပေါင်းပြီးတော့မှအလုံးလုံးကြတယ်ဆိုတာเนาะဒီလိုရှိတယ်မြတ်စွာဘုရားအသေးစိတ်ဟောကြားပြီးတော့ထားဘဝမှာဆိုရင်ဘဝတစ်ခုတိဆောက်ပြီးတော့လာတယ်ဘလို့တိဆောက်ပြီးတော့လာတာတော့ရှေးဦးဆိုတာပဋိသင်္ဍိစိတ်ဆိုတာဖြစ်တယ်ပဋိသင်္ဍိရဲ့နောက်မှာဆိုရင်ဘဝရင်15ကျင်16ကျင်ဆိုတာဖြစ်တယ်အဲ့ဒီနောက်မှာမနောရဒဝေဇန်ဆိုတာဖြစ်တယ်ဝါနိကန်ဒီကလောဘဇော9ကျင်ဆိုတာဖြစ်တယ်အဲ့ဒါဘဝတစ်ခုရဲ့အစားပဲစတဲ့အခါမှာဆိုလို့ချင်းတစ်ခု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 ချင်းအသေးစိတ်ပြောတာဘဝမှာရပ်တည်ပြီးတော့နေတော့လည်းပဲဒီဘဝမှာရပ်တည်ပြီးတော့နေတဲ့အကြောင်းအရာတွေအသေးစိတ်ပြောထားတယ်ဥပမာဆိုကြပါစို့တက္ကရာမများရှေ့မှာရှိပြီးတော့နေတဲ့ပန်းပွင့်လေးတစ်ခုမြင်နေဆိုကြပါစို့ဒီပန်းပွင့်လေးကိုပန်းပွင့်လေးပဲဟဲ့ဆိုပြီးတော့မိမိရဲ့အသိဉာဏ်ထဲမှာထင်ထင်ရှားရှားသိဖို့ဆိုပြီးတော့နော်
ဝိတိဇင်အပြင်ဘယ်နှစ်ခုဖြတ်တန်းပြီးတော့မှဒီလိုပန်းမွေမဲ့ဟဲ့ဆိုပြီးတော့သိရတယ်ဆိုတာဥစဉ်တော့ဗိဓမာတရားတွေမှာသိသိချာချာနိုင်နဲ့ချွတ်ချွတ်ဟောပြီးတော့ထားဥမာမိမိတို့ရဲ့နားထဲမှာနော်ဖယားဆိုတဲ့အတန်ကိုကြားလိုက်တယ်ဆိုကြပါစို့ဟောဖယားဆိုတာကဘယ်လိုပုံကူမျိုးကိုခေါ်တာပဲဆိုတာဒီလိုသိဖို့ဆိုလို့ရှိရင်လည်းဝိတိပေါင်းများစွာဝိတိပေါင်းများစွာဖြတ်တန်းပြီးတော့မှမှန်ကန်တဲ့အနေအထားပဲတခုကိုသိရတယ်ဆိုတာပြိဓမာထဲမှာတိတိကျကျပြောထားဥပမာဆိုကြပါစို့နောက်တစ်ခုဥပမာနွားလို့ခေါ်တဲ့စကားလုံးပေါ့တရားဓမ္မများကြားကြနွားလို့ခေါ်တဲ့စကားလုံးမျိုးကြားကြတယ်ဆိုတဲ့နေရာမှာအော်နွားဆိုတာကခြေတော်လေးချောင်းပါတယ်ဟဲ့ကြောပေါ်မှာလည်းပဲပူကြီးပါတယ်ဟဲ့အမီးကလည်းပဲပါတယ်ဟဲ့ခေါင်းပေါ်မှာလည်းပဲကွာကြီးရပါတယ်ဟဲ့ကန့်လန့်သွားတဲ့အကောင်ကြီးပဲဟဲ့ဆိုပြီးတော့ဒီလိုသိဖို့ဆိုတာနော်ဦးဇင်းတို့တာမင်းညာပုဂ္ဂိုလ်ဆိုနွားဆိုကြားလိုက်တာနဲ့တပြိုင်တည်းသိတယ်ဆိုပြီးတော့အောင်းမိမှာပေါ့သို့တော်လည်းပဲပြိဓမာသဘာဝအရာအဲ့ဒီလိုမဟုတ်ဘူးအဲ့ဒီလိုနွားဆိုတာကိုထင်ထင်ရှားရှားတန်တန်တရက်ဒီတိတိချာချာသိဖို့ဆိုတာဝီတီပေါင်းမြောင်များစွာဖြတ်တန်းပြီးတော့မှသိရတယ်ပေါ့စိတ်အစဉ်အတိုင်းနေဖြတ်တန်းပြီးတော့မှသိကြရတယ်ဒါဒီတိတိချာချာဘဝမှာကြုံတွေ့ပြီးတော့နေရတယ်အကြောင်းအရာတွေမြတ်စွာဘုရားဟောကြားတယ်အဲ့တော့တကယ်တကယ်သူပြောမှဆိုရင်ဒီပြိဓမာသဘောတရားဆိုတာခန္ဓာကိုယ်ရဲ့ပြင်ဘက်ကသဘောတရားမျိုးကိုတို့တပြိနေ့စဉ်ကြုံပြီးတော့နေရတယ်ကိုယ်သဘာဝတွေကိုပဲဟောကြားပြီးတော့နေတာဒီလိုမှတ်သားရမှာပေါ့ဟောအရေးကြီးတာဆိုလို့ရှိရင်ဘဝတစ်ခုမှာဘဝရဲ့နောက်ဆုံးအချိန်ဒူတူးတယောက်တည်တော့မယ်ဆိုလို့ရှိရင်ဘလို့နေသားတွေကြုံတွေ့ရတယ်ဘလို့ဝီထီတွေနဲ့ဖြတ်တန်းရတယ်ဘလို့နမိတ်တွေထင်ပြီးတော့လာတယ်ကံအာယုဆိုတာထင်ပြီးတော့လာတယ်ကမ္မနမိတ်အာယုဆိုတာထင်ပြီးတော့လာတယ်ကတိနမိတ်အာယုဆိုတာထင်ပြီးတော့လာတယ်အဲဘလို့နမိတ်တွေထင်နေဆိုလို့ရှိရင်အဲ့ဒီပုံကိုဟာဆိုလို့ရှိရင်ကောင်းရာဘဝကိုရောက်ရတော့မှာဘလို့နမိတ်တွေထင်ပြီးတော့လာမယ်ဆိုလို့ရှိရင်အဲ့ဒီပုံကိုကတော့မကောင်းတဲ့ဘဝရောက်ရတော့မှာဒါပြိဓမာသဘာဝတွေထဲမှာလည်းပါတယ်အကြောင်းကိုအဲ့ဒီဟာတွေရဆိုတော့ကျင်ဒုဗောအမှာတိဖို့ဆိုပြီးအလွန်တရာအရေးမကြီးဘူးလားကြီးတယ်နော်ဘဝမှာယက်တီဖို့တဲ့နော်ဟောဒီဘဝမှာအသက်ရှင်ဖို့တဲ့ဟောဒီဘဝမှာလူတန်းစီနေနိုင်ဖို့တဲ့နော်ဘဝတန်တရားသွားဖို့ဒီကိစ္စဒီပြီးတမတရားတိဖို့ဆိုတာကပို့ပြီးတော့အရေးကြီးတယ်အဲ့တော့တပ်ပညုတညာဆိုတာကအဲ့ဒီတရားဓမ္မတွေကိုပဲချပြီးတော့သိနိုင်တာဒါနဲ့ပတ်သက်ပြီးတော့ရုပ်တရားတွေနာမ်တရားတွေတခုချင်းတခုချင်းခွဲခြားပြီးတော့သိဖို့ဆိုတာကအလွန်တရာခဲရင်တဲ့ကိစ္စကြီးပဲဒီခေါဏာကပြောခဲ့တဲ့အတိုင်းဂါဘောမှာရှိပြီးတော့နေကြတဲ့ဘာလာကြားတွေဘာလာကြီးတွေကိုတီထောင်ကြရတဲ့ဆိုတဲ့ပုံကိုဟောကြားနိုင်သလားဘယ်သူမှမဟောကြားနိုင်ဘူးနော်ရုပ်တရားတွေနာမ်တရားတွေဆိုတာခွဲခြားပြီးတော့သိဖို့ဟောကြားဖို့ဆိုတာမြတ်စွာဘုရားပဲဟောကြားနိုင်တယ်တချိန်တော့ကလွန်တရာထင်ရှားကြော်ကြခဲ့တဲ့ရှင်နာဂသိမထေရဆိုတာရှိမိလိန်နာမင်းကြီးဆိုတာလည်းပဲရှိတယ်လွန်တရာကကတတ္တမေကုန်းတွေကိုကြံဖန်ပြီးတော့မေးတတ်တဲ့ပုဂ္ဂိုလ်ရှင်နာဂသိနဲ့မိလိန်နာမင်းကြီးနဲ့တခါတော့တရားဓမ္မဆွေးနွေးကြအရှင်နာဂသိကိုတော်မြတ်ကမိလိန်နာမင်းကြီးကိုမိန့်ကြတယ်တခါတော့မင်းတရာတဲ့ညစွာဘုရားဟာဆိုလို့ရှိရင်တဲ့ဘသူတွေမှမလုံနိုင်တဲ့လုပ်ငန်းတစ်ခုကိုလုပ်တယ်အရှင်ဘုရားပါပါလဲဘုရားအာယုန်တကူထဲမှာတွဲပြီးတော့နေကြတယ်ဟောဒီသဘာဝတရားတွေရုပ်တရားတွေနာမ်တရားတွေနော်ဒါကတော့ဖတ်တာပဲဒါကတော့ဝေဒနာပဲဒါကတော့တင်ညာပဲဒါကတော့စိတ်ပဲဒါကတော့မနတိကာရပဲဆိုပြီးတော့ဒီလိုခွဲခြားပြီးတော့ဟောကြားခြင်းအားဖြင့်အလွန်တရာမဖြစ်နိုင်တဲ့ကိစ္စသူများတွေမလုံနိုင်တဲ့ကိစ္စကိုလုပ်ပါတယ်မိတ်ကြားအရှင်ဘုရားဥပမာလေးတစ်ခုပြောသမှာအောင်ဘုရားဆိုတော့အရှင်နာဂတိန်ကမိတ်ကြားတယ်တကားတော်မင်းတရာတဲ့ဥပမာလူတယောက်ပင်လယ်သမုဒ္ဒရာတဲ့ကိုသွားပင်လယ်သမုဒ္ဒရာတဲ့သွားတော့ခွန့်လက်ခတ်ပြီးတော့ပင်လယ်သမုဒ္ဒရာရေကိုကြီးပြီးတော့ချိนี่ပြီးတော့ကြည်ရင်ကနေပြီးတော့သူပြောတယ်ဟောဒီရေကတော့ခင်းကမြစ်ကလာတဲ့ရေပဲဟောဒီမြစ်ကတော့ဟောဒီရေကတော့ယမုနာမြစ်ကလာတဲ့ရေပဲဟောဒီရေကတော့ရေအရသာကတော့အသီရဝတီမြစ်ကလာတာပဲဒီရေကတော့ဒေယာဝတီကလာတဲ့ချင်းတွင်းကလာတဲ့နော်တန်လွင်ကလာတဲ့ဆိုပြီးတော့ဒီလိုခွဲခြားပြီးတော့တိဖို့ဆိုတာလွယ်ပါမလားတဲ့အဲ့တော့မိလင်နာမင်းကြီးကတယောက်ထားတယ်အရှင်ဘုရားဘယ်လွယ်ပါမလဲဖေယားအဲ့တော့မြစ်တကာကနေပြီးတော့စီးဝင်ပြီးတော့နေတယ်ချောင်းတကာကနေပြီးတော့စီးဝင်ပြီးတော့နေတယ်ပြီးပင်လေရေ
မြည်ပြီးတော့ကြည့်တဲ့ပုံကိုတယောက်ကဒါတော့ဘယ်မြစ်ကဘယ်ချောင်းကလာတာဆိုပြီးတော့ဖွဲ့ချပြီးတော့ပြောပြနိုင်လို့ဆိုတာအဲ့လိုတရားခဲရင်အော်ဒီတဘာဝတရားတွေကတဲ့အဲ့ဓာတွေခွဲခြားတာတဲ့ကိုပို့ပြီးတော့ခဲရင်ပါတယ်ခွဲခြားနိုင်ခဲရင်ပါတယ်တရားဓမ္မတဘာဝတွေဆိုတာလုံးထွေးပြီးတော့နေကြတာဓာတ်ဒီကိုတစ်ခုချင်းတစ်ခုချင်းခွဲစိတ်ဖျားပြီးတော့တိဖို့ဆိုတာတပ်ပညုတညာမမရဘဲနဲ့ဆိုလို့ချင်းမတိနိုင်ပါဘူးတဲ့မြတ်စွာဘုရားကရှင်နာဂတိကိုရောမြတ်ကမိတ်တာဒါနဲ့ပတ်သက်ပြီးတော့ဥစဉ်တော်စပင်းမှာကဏ္ဍ၄မျိုးဆိုတာပြောပြပြီးတော့ထားကဏ္ဍ၄မျိုးဆိုင်ခဲပြီးတော့ပြစ်တွဲပြီးတော့နေတဲ့အရာဝတ္ထုနံပါတ်1တန်တတိကဏ္ဍရှင်တော်စင်တန်းပြီးတော့နေတဲ့ခါကျတော့တခုပြီးတခုတခုပြီးတခုဖြစ်ပြက်ပြီးတော့ရှင်းအောင်စင်တန်းပြီးတော့နေတာဒါဟုတ်ပဲရှင်းအောင်စင်တန်းပြီးတော့ကက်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 ပြီးတော့ဖြစ်နေတော့ဒဇက်သေးလို့တွဲပြီးတော့နေတဲ့သဘောမျိုးဒါမျိုးကိုတန်တတိကနာလို့ဆိုပြီးတော့ဒီလိုခေါ်ရတယ်ပေါ့ဦးစင်တို့သဘာဝတရားတွေဟာဆိုလို့ရှိရင်ဖြစ်တည်ပြက်ဖြစ်တည်ပြက်ပေါ့ရှင်းကတခုကဖြစ်တည်ပြက်အဲနောက်ကတခုကနေပြီးတော့ဖြစ်တည်ပြက်ဆိုပြီးတော့ဒီလိုလိုက်ပြီးတော့လာတယ်ရှင်းအောင်ရှင်းအောင်ကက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 ်ပြီးတော့ဒီလိုတန်ပြီးတော့နေတဲ့ခါကျတော့စိတ်အစဉ်တွေရုပ်အစဉ်တွေကဒဇက်ထဲလို့ဖြည့်ပြီးတော့နေကြတာပေါ့ထင်ပြီးတော့နေကြတာပေါ့ဥပမာဆိုကြပါစို့တော်တော်လေးငငယ်တို့ငါလည်းငငယ်တို့ငါလည်းပဲကိုယ်ပဲခုလည်းပဲကိုယ်ပဲနောက်လည်းပဲကိုယ်ပဲဒဇက်ထဲပဲဆိုပြီးလို့အောင့်မေ့ပြီးတော့နေကြတာစိတ်အစဉ်တွေမှာဆိုလို့ရှိရင်လည်းဒီအတိုင်းပဲဒဇက်ထဲပဲဆိုပြီးတော့ဒီလိုအောင့်မေ့ပြီးတော့နေတယ်တကယ်ရတော့ဒဇက်ထဲမဟုတ်ဘူးတစ်ခုပြီးတစ်ခုအပြတ်လေးတွေဆက်ပြီးတော့နေတာအဲ့ဒါလေးတွေကအပြက်လေးတွေဆိုပြီးတော့ဆက်ပြီးတော့နေတယ်ဆိုတာခွဲခြားပြီးတော့သိနိုင်ဖို့ဆိုတာတပ်ပညုတဉာဏ်အရာဖြစ်တယ်တာမညာပုံကိုယ်ရဲ့ဉာဏ်အရာမဟုတ်တော့ဘူးဥပမာဆိုကြပါစို့တက္ကရာမများဟိုပြည့်ရစိတ်လေးတွေတကောင်နဲ့တကောင်ကပ်ပြီးတော့ရှစ်ပြည့်ရှစ်တကောင်ရဲ့နောက်တကောင်ကကပ်ပြီးတော့နောက်တကောင်ကကပ်ပြီးတော့ခေါင်းနဲ့တိုက်ပြီးတော့တိုက်အဝေးရခတ်ဝေးဝေးရနေပြီးတော့မျက်စိခတ်မုံမုံနဲ့ကြည့်မယ်ဆိုရင်ဩကျိုးတန်းလေးပဲဟဲ့တဒန်းလေးပဲဟဲ့ဆိုပြီးဒီလိုအောင်းမေးအနီးကမှမျက်စိကောင်းကောင်းလေးနဲ့ကြည့်လိုက်မယ်ဆိုလို့ရင်ဩမကပ်ဘူးတခုနဲ့တခုအပြအပြလေးတွေဆက်ပြီးတော့နေတာပါလားဆိုပြီးတော့ဒီလိုသိကြရတယ်ပေါ့တရားစင်မိန်းလေးတွေလည်းပဲဦးစင်တို့ဥပမာပြောနိုင်တယ်တရားစင်မိန်းလေးတွေနော်တရားစစ်တဲ့အားကနေပြီးတော့လွတ်လိုက်တဲ့ခါကျတော့မီးလုံးလေးတွေပြစ်ပြီးတော့နေကြတာတဲ့ဟန်နဲ့တွားပြီးတော့နေတယ်ဆိုပြီးခင်းနေတာမဟုတ်ဘူးဒီဘက်မီးလေးကငြိမ်သွားရှေ့မီးလေးကနေလင်းလာအဲ့မီးကနေပြီးတော့ငြိမ်သွားရှေ့မီးလေးကနေပြီးတော့ငြိမ်လင်းလာဆိုဒီလိုပုံစံမျိုးဒီလိုပုံစံမျိုးနဲ့ပြည့်လွားပြီးတော့တွားပြီးတော့နေတာအနီးကပ်ပြီးတော့ကြည့်တဲ့ခါကျတော့မှဩတလုံးချင်းတလုံးချင်းပါလားဆိုဒီလိုသိကြရတယ်ပေါ့အဲ့တော့အဝေးကနေပြီးတော့တာမင်ညကြည့်တဲ့ခါကျတော့ဒဇက်တဲဆိုပြီးတော့ဒီလိုထင်ပြီးတော့နေရတာတွဲခဲပြီးတော့နေတာအဲ့ဒါကိုတန်တတိကနာဒီလိုခေါ်တယ်ဦးစင်တို့တတူရဲ့တဏ္ဍာမှာယုတ်တရားတွေနတ်တရားတွေဆိုတာလည်းပဲဒီအတိုင်းပဲရှေ့ကသဘောတရားဖြစ်ပြီးပြက်နောက်ကနေပြီးတော့နောက်ကသဘောတရားဖြစ်ပြီးပြက်ဆိုပြီးတော့ဒီလိုတန့်တန့်ပြီးတော့လိုက်တာရှေ့သဘောတရားကနေပြီးတော့နောက်သဘောတရားဖြစ်လာအောင်ဆိုပြီးတော့ကြတော့တတ္တိတွေပြီးပြီးတော့မှချုပ်ပြီးတော့ပျောက်သွားတာအပြတ်အပြတ်လေးတွေဖြစ်တယ်ဆိုတာဒီလိုဖွဲ့ချပြီးတော့သိဖို့ဆိုတာတပ်ပညုတဉာဏ်အစွမ်းရှိမှသာဖြစ်နိုင်မယ်ဒီပြင်ပုံကိုယ်လေးမဖြစ်နိုင်ဘူးနောက်ကနာတမျိုးကတော့တမူဟကနာပေါင်းပြီးတော့လုံခဲနေတာအဲ့ဒါကိုတကူချင်းခွဲပြီးတော့ပြဖို့ဆိုတာလေမြတ်စွာဘုရားမှာပဲတတ်တယ်ခန္ဓာကပြောကြတဲ့အတိုင်းသဘာဝတရားတွေဆိုတာအလုတ်ပေါင်းပြီးတော့လုံကြတယ်လုံကြတဲ့အထက်ကနေပြီးတော့ဓာတိကတော့ဖတ်လာပဲဓာတိကတော့ဝေဒနာပဲဓာတိကတော့တင်ညာပဲဆိုတော့ခွဲပြဖို့ဆိုတာဘုရားမှာတည်တော့တမူဟကနာပေါင်းပြီးတော့နေတယ်ဆိုတာဥပမာဆိုကြပါစို့တက္ကရမများအစအုံတစ်ခုအိမ်တစ်ခုပဲဆိုကြပါစို့ကျောင်းတစ်ခုပဲဆိုကြပါစို့အမင်းကြီးမှာဆိုရင်ဒါအိမ်ကြီးပဲအကြောင်းကြီးပဲဆိုပြီးတော့လုံးပြီးတော့တိပြီးတော့နေကြတယ်။ဩခွဲပြီးတော့ကြည်လိုက်မယ်ဆိုတော့ချင်းဒါအုပ်ပဲဒါအသေးပဲဒါကြောက်ပဲနော်ဒါကတိုင်ပဲနော်ဒါကတစ်သားပဲစသည်အပြင်ဒီလိုခွဲချပြီးတော့တိတယ်။အဲ့တော့ပရမတ္ထတရားတွေကိုနော်အဲ့ဒီလိုလုံးပြီးတော့နေတာကိုလည်းပဲတစ်ခုချင်းတစ်ခုချင်းခွဲချပြီးတော့တိဖို့ဆိုတာတပ်ပညုတဉာဏ်ရှိမှတိနိုင်မှာတဲ့အခြားပုံကိုတွေမတိနိုင်ဘူး။နောက်ကိစ္စကနသဘာဝတရားတွေကပေါင်းပြီးတော့လှုပ်ကြတယ်။လှုပ်ပေမဲ့လည်းပဲသူ့ကိစ္စနဲ့သူပါပြီးတော့လှုပ်ကြတာ။ဘယ်သဘောတရားလေးကဘာကိစ္စရှိတယ်ဘယ်သဘောတရားလေးကဘာကိစ္စရှိတယ်ဆိုတာဖွဲ့ချပြီးတော့သိဖို့ဆိုတာတပ်ပညုတဉာဏ်ကိစ္စ
ခုမှဆိုကြပါစို့တက္ကရမအများကားမောင်းနေဆိုကြပါစို့တာမင်ညာပြင်ပြောမယ်ဆိုလို့ချင်းဒီကားရွေ့ပြီးတော့သွားတယ်ဒီရွေ့သွားခြင်းလုပ်ငန်းကိုလုပ်ပြီးတော့နေတာနဲ့ပတ်သက်ပြီးတော့ကြည့်မယ်ဆိုလို့ချင်းတခုတည်းကလုပ်ပြီးတော့နေတာမဟုတ်ဘူးဒီကားရွေ့သွားဖို့ဆိုလို့ချင်းလူရဲ့အင်အားလည်းပဲပါတယ်ဒီစက္ကရိယာတွေထဲမှာဆိုလို့ချင်းဘယ်ကရိယာကဘာလုပ်ငန်းလုပ်ရတယ်ဘယ်ကရိယာကဘာလုပ်ငန်းလုပ်ရတယ်စီပိုက်ကနေပြီးတော့စီပို့ရတယ်ဘာကနေပြီးတော့ဘာကိုလောင်ကျွမ်းရတယ်ဘာကနေပြီးတော့ဘယ်လိုရွေ့ရတယ်ဆိုတာအဲ့အဲ့ဒီမှာရှိပြီးတော့နေတဲ့ပစ္စည်းတွေတခုချင်းတခုချင်းသူကိစ္စနဲ့သူကိစ္စနဲ့လောက်ပြီးတော့နေကြရတာအဲ့ဒါကိုဘေးကနေတာမင်းညာကြည့်တော့ဟောပေါင်းပြီးတော့လုံနေတာတခုသေးပဲအောင်းမိပြီးတော့နေတယ်အသေးစိတ်တခုချင်းတခုချင်းဖွဲ့ချပြီးတော့ကြည့်တဲ့ပုံမှာသိနိုင်တာပရမတ္ထသဘာဝဓမ္မတရားတွေဆိုတာလေအကြည့်တိုင်းအလုပ်ကိုလုပ်တဲ့ခါကျတော့ပေါင်းပြီးတော့လုပ်တာအဲ့တော့တခုချင်းတခုချင်းဖွဲ့ချပြီးတော့သိဖို့ဆိုတာဟောမြတ်စွာဘုရားရဲ့သဗ္ဗညုတညာမနဲ့မှသိနိုင်မှာနောက်ကနတမျိုးကတော့အာရမဏကနအာယုံတစ်ခုသိကြတယ်နော်ခုနကပြောခဲ့တဲ့ဥပမာလေးတစ်ခုရှေ့မှာရှိပြီးတော့နေတယ်ပန်းမွင်လေးချပြီးတော့ထားတယ်ဖျားပန်းလေးပန်းလေးပဲဟဲ့ဆိုပြီးတော့သိတယ်နော်အဲ့ဒါလေးကိုသိဖို့ဆိုလို့ရှိရင်တော့သာမညာအပြင်ပြောမှဆိုရင်အလုံးကဟောဒီပန်းလေးကိုပဲအာယုံပြုရပဲသို့တော်လည်းပဲတစ်ခုတည်းမဟုတ်ဘူးအပြိမာတင်ထားကြတဲ့ပုံကိုနားရင်နေတဲ့စကလုံးနဲ့ပြောမှဆိုရင်ဝီထီလမ်းကြောင်းရှိတယ်အတိဒဝင်အဲ့ဒါဖြစ်ပြီးတော့ချုပ်သွားတယ်ဝင်ကဆလနာဝင်ကိုပြစ်စရာပင်စရတာဝေဆန်းစက်ခွေဉ္ဉ္တံပရိဆိုင်တံဒီရဏဇောဆိုတာအစတီအဖြစ်နော်ဟုတ်တော့ဇောဆိုပြီးတော့အစင်တိုင်းအစင်တိုင်းကွဲပြပြဟောရှိကြတယ်ပေါ့အဲ့တော့အာယုံတစ်ခုတည်းလုံးပြီးတော့နေပြီမဲ့လည်းပဲတစ်ခုချင်းတစ်ခုချင်းဖွဲ့ချပြီးတော့သိဖို့စာတပ်ပညုတဉာဏ်ရှိမှသာသိနိုင်တာတဲ့ဒါကြောင့်မို့ဥစဉ်တို့တို့ဒီအဲ့ဒါမြတ်စွာဘုရားရဲ့တပ်ပညုတဉာဏ်ကိုဟိုအဘိဓမ္မာကိုတင်ကြားခြင်းအပြင်ပို့ပြီးတော့ကြီးညိုနိုင်ရတယ်အဘိဓမ္မာမှမတင်ကြားဘူးဆိုလို့ချင်းတော့မြတ်စွာဘုရားရဲ့တပ်ပညုတဉာဏ်ကိုမှန်းဆပြီးတော့သိဖို့ဆိုတာကိုစင်းတို့တပည့်မဖြစ်နိုင်ဘူးပေါ့နော်အဘိဓမ္မာသဘာဝကိုနားလည်လေလေမြတ်စွာဘုရားရဲ့တပ်ပညုတဉာဏ်တော်ကိုပို့ပြီးတော့ကြီးညိုရလေလေဖြစ်တယ်အဘိဓမ္မာသဘာဝကိုနားလည်လေလေဥစဉ်တို့ဗုဒ္ဓဘာသာဝင်ပြည်ပြီးသားသာဖြစ်လေအမညာပုဂ္ဂိုလ်တွေဆိုရင်ဗုဒ္ဓဘာသာဝင်မိဘတွေရာလीပြီးတော့မွေးဖွားလို့ဆိုပြီးတော့ဗုဒ္ဓဘာသာဖြစ်တယ်။သို့တော်လည်းပဲဩစစ်မှန်တဲ့ဗုဒ္ဓဘာသာဝင်ဖြစ်တယ်။ဖခင်ကိုစိုက်စိုက်မြတ်မြတ်ကြီးညိုတတ်တဲ့ဗုဒ္ဓဘာသာဝင်ဖြစ်ဖို့ဆိုတာကြတော့ပြီးဓမ္မကိုသင်ကြားမှဖြစ်မှာ။နောက်တစ်ခုပြီးဓမ္မကိုသင်ကြားခြင်းအပြင်ဥစဉ်တို့တပည့်အနတ္တလက္ခဏာကိုလည်းပဲကောင်းကောင်းကြီးခွဲခြားပြီးတော့နားလည်နိုင်တယ်ပေါ့နော်။လက္ခဏာရင်၃ပါးရှိတယ်အနိစ္စလက္ခဏာရဲ့ဒုက္ခလက္ခဏာရဲ့အနတ္တလက္ခဏာကဘာပေါ်မှာဘာလာကြီးတွေအမျိုးမျိုးရှိတယ်ဗုဒ္ဓဘာသာကလွဲအဒီပြင်ဘာလာတွေနော်အနတ္တလက္ခဏာကိုပေါ်ပြောနိုင်စွာမရှိကြဘူးအကုန်လုံးအတ္တဝါဒတွေပဲအတ္တပေါ်မှာပဲထိုင်ပြီးတော့သူတို့ရဲ့အယူအဆတွေပြောပြတော့နေကြတာဘုရားရှင်တို့မြတ်စွာဘုရားရဲ့အဆုံးအမတစ်ခုပဲအနတ္တဝါဒနော်ကိုယ်စိုးကိုယ်ပိုင်အတ္တမရှိဘူးမြဲရမြဲပြီးတော့နေတဲ့သဘာဝတရားဆိုတာကမရှိဘူးဖြစ်ပြီးတော့ပြက်ပြီးတော့နေတာပဲဆိုတာနော်ဒီလိုသိဖို့ဆိုတာကအဘိဓမ္မာသဘာဝကိုနားလည်တဲ့ပုံကိုဒီမှာရှိမိနိုင်တဲ့အနေအထားရှိတယ်ပေါ့နော်ရှိမိနိုင်တဲ့အနေအထားရှိတယ်ခုနကပြောတဲ့အတိုင်းသဘာဝတရားတွေဟာတစ်ခုပြီးတစ်ခုဖြစ်ပြီးတော့ချုပ်ပြီးတော့နေတာဆိုတော့အော်ခိုင်မြဲတဲ့သဘောတရားမရှိပါလားရှင်းရှင်းချုပ်ပြီးတော့သွားတဲ့သဘောတရားဟာဆိုလို့ရှိရင်နောက်နောက်သဘောတရားတွေဖြစ်လာအောင်တတိတွေတတိတွေပြေးပြီးတော့မှချုပ်ချုပ်ပြီးတော့သွားတာပါလားစသည်အပြင်ဒီလိုသိနိုင်အကြောင်းမို့အနတ္တလက္ခဏာကိုခွဲချပြီးတော့သိဖို့တည်တည်ချာချာနားလည်ဖို့ဆိုလို့ရှိရင်လည်းပဲဒါဘိဓမ္မာသဘာဝကိုနားလည်ကြမှသာသိနိုင်မယ်နော်အဲ့တော့ကဥစဉ်တို့တွေဥစဉ်တို့တရားဓမ္မအများတွေတို့တွေယခုပြောခဲ့တဲ့အတိုင်းမြတ်စွာဘုရားရဲ့အဆုံးအမကိုနားကြားပြီးတော့နော်တရားရဲ့တရားဓမ္မတွေသင်ကြားပြီးတော့နေကြရတယ်ဆိုတာအလွန်တရာကံကောင်းလို့သာသင်ကြားပြီးတော့နေကြရတာဆိုပြီးတော့ဝမ်းမြောက်ဝမ်းသာဂုဏ်ယူကြဖို့လိုအပ်တယ်။ဒါနဲ့ပတ်သက်ပြီးတော့တောင်မြို့ဆရာတော်ဘုရားကြီးသူ့ရဲ့အဘိဓမ္မာကျမ်းဂန်ထဲမှာမကြမကြာရေးသားထားတဲ့ဂါထာတစ်ပုဒ်ရှိတယ်နော်။ဥဒန်းစကားပဲဆိုရင်ဆိုကြပါစို့နော်။တယံဗုဒ္ဓောတံဘောတိတိတံမေပိဓမ္မတတ္တိယောအဟောနောတတတုတတံအဟောနောဓမ္မစိန္ဒနံယောစီနောမကယောင်လျံအုတ်ဆောင်ပြန်ဝဲအောင်လံဆွင်းဆွင်းတွင်တလူလူအကျဉ်အောင်တော်မူမြတ်စွာဘုရားတခင်ကိုရောင်မြတ်ကြည့်သည်ဓမ္မေပိယုံနာနှင့်ချက်ဖြစ်တိုင်းပြည့်သည်အတ္တမနောတ
တရားသဘောတို့ကို၎င်းဓမ္မေပိယုံနံ့ချက်ဖြစ်တိုင်းပြည့်သည့်အတမနောတရားသဘောတို့ကို၎င်းဓမ္မတတ္တိယောပိတရားတိုင်းဤထင်ရှားရှိသည့်တတ္တိအင်အားစွမ်းပကားတို့ကို၎င်းတယံဗုဒ္ဓဘောဓိမံနိုင်ခံဝါမြိုင်ဝဲကိုယ်တိုင်စတွင်သိမြင်တော်မူပြီးသည့်ဖြစ်၍တံဘောတိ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 ုက်သမ ्या ဝိနည်းရာကိုမြွေဟာထုတ်ပေါ်သိစီတော်မူခဲ့သည်တတစီနံအောင်မြင့်နတံဘောဓိမံဝဲအောင်လံဆွင့်ဆွင့်လွင့်တလူလူထောအောင်တော်မူမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးဤဒုတတံတရားဓမ္မဩဝါဒဖြင့်နိညာရှင်ပြောသားတော်သမီးတော်ဖြစ်၍နေရာချင်းသည်ဘဟောနောကိုတွဲကိုတာကိုကျိုးပါသဖြင့်ကိုမာခုနယ်ဝမ်းမြောက်ဖွယ်ကြည့်ပါတကားဓမ္မစိန်တနံဓမ္မတဲ့တဲ့ကြောင့်ကျိုးဆက်၍ဖြစ်ပြည့်နေရန်အတ္တနံကိုဝေဘံခွဲဝေကြံစည်၍နေရာချင်းသည်လည်းပဲဘဟောနောပုဂ္ဂိုလ်တတ္တဝါသူငါတွေပြောက်အလင်းရောက်ဖို့ဝမ်းမြောက်ရွှင်ပျော်အံ့ဩပွေကြည်ပါရကဒါဆရာတော်ကဗုဒ္ဓဘာသာဝင်ဖြစ်ရတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားတဲ့တရားဓမ္မတွေသင်ကြားပြီးတော့နေရတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားတဲ့တရားဓမ္မတွေကြံစည်တွေးတော့ပြီးတော့နေရတာနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ကိုဝမ်းသာစရာဖြစ်တယ်ဆိုပြီးတော့နော်ဂုံယူတတ်ဖို့ဆိုပြီးတော့ဥဒ္ဒန်းစကားမိကလောကမှာဥစဉ်တော်တရားဓမ္မများမိကောင်းဖာကောင်းဆရာကောင်းတမားကောင်းเนี่ยဆိုတာတွေ့ဖို့ဆိုတာအလွန်တရားကံကောင်းမှတွေ့နိုင်တာမိကောင်းဖာကောင်းဆရာကောင်းတမားကောင်းเนี่ยမတွေ့ဘူးဥပမာဆိုကြပါသို့တက္ကရမများဘုရားတရားတန်ခါကိုမကြည်ညိုတတ်ကြတဲ့ပုံကိုယ်ရဲ့ဝမ်းထဲမှာသွားပြီးတော့ပဋိသင်္ဍေနေမယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားဆန့်ကျင်တရားဆန့်ကျင်တန်ခါဆန့်ကျင်ဒီလိုပုံကိုယ်ရဲ့မိသားစုထဲမှာသွားပြီးတော့ဖြစ်မယ်ဆိုရင်အဲ့ဒီပုံကိုယ်သူ့ရဲ့သဘာဝအနေထားဘယ်လိုရှိမလဲတရားဆန့်ကျင်တရားဆန့်ကျင်တန်ခါဆန့်ကျင်ပဲဖြစ်မယ်ဘုရားပုံကံတရားပုံကံတန်ခါပုံကံပဲဖြစ်မယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကုသိုလ်ကံကောင်းတဲ့ပုံကိုကြီးကြတော့နော်ဩဘုရားတရားတန်ခါတဲ့ကိုကြည်ညိုတတ်တဲ့မိဘတွေရဲ့ဝမ်းထဲမှာသွားပြီးတော့ဖြစ်ရမယ်အလွန်တရားကံကောင်းပါဒီမှာလည်းပဲတူတူပဲကဘာဝမှာခွန်နာပြကပြောတယ်ဘာသာတွေဘာတွေဘာသာတွေအမျိုးမျိုးရှိမှန်ကန်တဲ့တရားဓမ္မကိုညွှန်ပြနိုင်တာဥစဉ်တော်မြတ်စွာဘုရားကညွှန်ပြနိုင်အဲ့တော့မမှန်ကန်ကန်ညွှန်ပြနိုင်တဲ့မြတ်စွာဘုရားကိုကိုးကွယ်ပြီးတော့နေရတဲ့ဒီလိုဘဝမျိုးအလွန်တရာတို့တပြီကံကောင်းလို့သာဖြစ်ကြရတယ်ဆိုဒီလိုသိရအဲ့ဒီမြတ်စွာဘုရားဟာတဲ့ဓမ္မရုပ်နာနှစ်ချက်ဖြစ်တိုင်းပြည့်သည့်အတ္တမနှောတရားသဘောတို့ကို၎င်းရုပ်တရားတွေနာမ်တရားတွေတိတိချာချာနှိုက်နှိုက်ချွတ်ချွတ်သိတော်မူတယ်ဒီရုပ်တရားတွေနာမ်တရားတွေဟာဆိုရင်အတ္တသဘောမျိုးမဟုတ်ဘူးသဘာဝဓမ္မများလာဖြစ်တယ်ဆိုပြီးတော့ဒီလိုတရားဓမ္မတွေလည်းသိတယ်ဓမ္မတတ္တိယောပိအဲ့ဒီတရားဓမ္မတွေတစ်ခုချင်းတစ်ခုရဲ့ဆွမ်းရည်တတ္တိဘလို့ရှိတယ်ဆိုတာလည်းပဲဒီလိုသိတယ်အဲ့ဒီတစ်ခုချင်းတစ်ခုချင်းကနေပြီးတော့အုပ်စုတစ်ခုခုပေါင်းလိုက်မယ်ဆိုရင်တတ္တိကဘလို့ဖြစ်သွားတယ်ဆိုတာဥပမာဆိုကြပါစို့အဲဘယ်တရားတွေဘယ်တရားတွေပေါင်းနေဆိုလို့ချင်းအာသဝလို့ခေါ်ရတယ်ဘယ်တရားတွေဘယ်တရားတွေပေါင်းနေဆိုရင်ဒါကံထလို့ခေါ်ရတယ်ဘယ်တရားတွေဘယ်တရားတွေကတော့နိဝရဏအဘယ်တရားတွေပေါင်းလိုက်မယ်ဆိုရင်တန်ရောစင်ဆိုပြီးတော့ခေါ်ရတယ်အစတရားတွေဘယ်တရားတွေကတော့အိန္ဒြေလို့ခေါ်ရတယ်ဘယ်တရားတွေကတော့ပေါင်းသွားပြီဆိုရင်ဘူလို့ခေါ်ရတယ်ဘူစင်လို့ခေါ်ရတယ်မက်ကင်လို့ခေါ်ရတယ်ဆိုဒီလိုဓမ္မတတ္တိတွေကိုလည်းပဲမြတ်စွာဘုရားကသိတယ်တဲ့ကိုရိုနိုင်သိပြီးတော့မှမြတ်စွာဘုရားကဟောကြားခဲ့တာတဲ့တိထိုက်တဲ့ဝိနည်းတ attva တွေဟောကြားခဲ့တာအဟောနောတတ္တသူတ္တံဒါကြောင့်မို့တို့တွေအဲ့ဒီလိုမြတ်စွာဘုရားရဲ့အဆုံးအမဩဝါဒနဲ့နေကြရတာဆိုရင်တို့တွေအတွက်အလွန်တရားဝမ်းသာစရာကောင်းတယ်ကိုတွေ့ကိုတာကိုကျိုးပါဘဝတန်တရားမှာဆိုလို့ရှိရင်ကောင်းကျိုးတွေရနိုင်တဲ့အတွက်အကျိုးရှိတဲ့ဘဝမျိုးရနေတာဖြစ်နေတဲ့အတွက်ဝမ်းသာစရာကြီးတယ်အဟောနောဓမ္မစိန်တကအဲ့ဒီတရားဓမ္မတွေကိုလည်းပဲတို့တွေကျန်စီပြီးတော့နေကြရတာပို့ချပြီးတော့နေကြရတာပင်ကြပြီးတော့နေကြရတာနော်ဟိုဆိုကြပါစို့ဇမိုက်တင်တန်းနေပဋ္ဌာန်းတင်တန်းနေတက်ကြမဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ရူပခန္ဓာလားဖြစ်ပြီးတော့ဝေဒနာခန္ဓာမဖြစ်နိုင်တဲ့ဘုံဘယ်ဘုံလဲဝိရณะခန္ဓာသာဖြစ်ပြီးတော့ရူပခန္ဓာမဖြစ်နိုင်တဲ့ဘုံပဲဘုံလဲစသည်အဖြစ်နော်အာရဏတရားတွေဆိုလို့ရှိရင်လည်းဘယ်အာရဏတရားပဲဘုံမှာဖြစ်တယ်စသည်အဖြစ်ပဋ္ဌံတရားတွေဆိုလို့ရှိရင်ဘယ်တရားတွေဘယ်တရားတွေကဟိတုတ္တတိရှိတယ်ဘယ်တရားတွေဘယ်တရားတွေကအာရမဏတ္တတိရှိတယ်စသည်အဖြစ်ဒီလိုခွဲခြားပြီးတော့စဉ်းစားပြီးတော့ကြံတွေးပြီးတော့တရားတာဆိုလို့ရှိရင်အလွန်တရားဝမ်းသာစရာကောင်းပါတယ်ဆိုပြီးတော့ဆရာတော်ဘုရားကနော်ဟိုဥဒန်းစကားလေးတွေနဲ့မင်းကြပြီးတော့ထားတယ်ဒါကြောင့်မို့ဥစဉ်တို့တရားနာပြည့်တတ်တယ်ပဲဗုဒ္ဓဘာသာဝင်သူတော်စင်တွေနော်အဘိဓမ္မာတွေသင်တန်းနေပါလေမှန်မှန်ကန်ကန်သင်ကြားသင်ကြတယ်တက်ကြသင်ကြတယ်အဲ့ဒီလိုသ
တင်ကြပြီးတော့နေကြရတာတက်ပြီးတော့နေကြရတာဆိုလို့ရှိရင်ရှက်စရာမဟုတ်ဘူးเนาะသူများကိုတယောစရာလည်းပဲမဟုတ်ဘူးဂုံယူစရာဖြစ်တယ်ဆိုပြီးတော့ဒီလိုဂုံယူကြရအောင်ယခုနကပြောခဲ့တဲ့တောင်မြို့ဆရာတော်ဖရာရဲ့ပူဒံဂါထာနဲ့ပဲဦးဇင်းတို့ဓမ္မသဖြင့်ရှင်းနာကြရအောင်เนาะတယံဗုဒ္ဓောတံဘောဒေတိဓမ္မေပိဓမ္မတတိယောအောနောတတသုတတံမဟောနောဓမ္မစိန္ဒနံယောဇိနောမကယောင်လျာအုတ်ဆောင်မြံဝေအောင်လန်းဆွင့်ဆွင့်လွင်တလူလူအချင်းအောင်တော်မူမြတ်စွာဘုရားတခင်ကိုရောင်မြတ်ကြည်သည်ဓမ္မေပိယုံနာနဘဖြစ်တိုင်းပြက်သည်ဓမ္မေပိယုံနာနချက်ဖြစ်တိုင်းပြက်သည်အတ္တမနောတရားသဘောတို့ကို၎င်းဓမ္မတတ္တိယောပိတရားတိုင်းဤထင်ရှားရှိသည်တတ္တိအင်အားစွန့်ပကားတို့ကို၎င်းတယံဗုဒ္ဓောဗောဓိမန္တန်ခဝါမြိုင်ဝဲကိုယ်တိုင်စတွင်သိမြင်တော်မူဤသည်ဖြစ်၍တံဗောဓေတိတိတိုက်တမြဝိနည်းကိုမြွေဟာလက်ဖို့တည်တော်မူခဲ့ပါ၏ပြီတတ္တစီနတံအောင်မြင်တံဗောဓိမန္ဝဲအောင်လန်းဆွင့်ဆွင့်လွင့်တလူလူထိုအောင်တော်မူမြတ်စွာဘုရားတခင်ကိုရောင်မြတ်ကြီးဤသူတတံတရားဓမ္မဩဝါဒဖြင့်နိညာရွှင်မြောသားတော်သမီးတော်ဖြစ်ရခြင်းသည်သူတတံနိညာဓမ္မဩဝါဒဖြင့်တရားဓမ္မဩဝါဒဖြင့်နိညာရွှင်မြောဗုဒ္ဓဘာသာဝင်သူတော်ကောင်းဖြစ်ရခြင်းသည်အဟောနောကုတ်တွယ်ကုတ်တကုယောဘာသာဖြင့်ကိုမာခုနယ်ဝမ်းမြောက်ဖွယ်ကြည်ပါရကဓမ္မစိန္ဒနံဓမ္မတက်တဲ့ကြောင်းကျိုးဆက်၍ရှိပြေနေရအတန်တန်ကိုဝေပန်ခွဲဝေကြံစီ၍တရားချင်းဒီလည်းပဲအဟောနောပုဂ္ဂိုလ်တရားသူငါတွေပြောက်အလင်းရောက်ကိုဝမ်းမြောက်ရွှင်ပျော်ဩအယတော်ပါပြီစွာတကားသာဓုသာဓုသာဓုပါဗျာ